Era chotin kwe kayin, era gu invisible fence. နှစ်မျိုးလောက်ထားတယ်တန်ဖိုးရှိတဲ့တန်ဖိုးရှိတဲ့လူတွေတန်ဖိုးရှိတဲ့အရာကိုတော့ဖျား protective fence ကဒီလူတွေရဲ့အသက်တာမပျက်စီးအောင်ဒီလူရဲ့အတ္တမပျက်စီးအောင်ဆိုရင်ဝိညာဉ်စိတ်ခန္ဓာသာသမီမိဘညီကိုမောင်နှမအိမ်လေယာချံပိုင်ဆိုင်နှမယာအလုံးအဲ့ဒါကို protect အဲ့ဒါဒီအလုံးကို protective fence ကဘယ်သူဟာယံမူမင်းဖြစ်စီမေလွန်ကျူးမေဆိုတာဘုရားတိလားအဲ့တော့အဲ့ဒီလူတွေကိုတော့ limited limited ပေါင်ခတ်တယ်ကန့်တတ်တယ်အဲ့ဒီလူကိုကြောက်အဲ့ဒီလူတွေကိုတော့ပေါင်ခတ်တယ်ကန့်တတ်တယ်သူတို့ရဲ့အမြင့်သူတို့ရဲ့အတွေ့သူတို့ရဲ့ပညာသူတို့ရဲ့အစွမ်းအချိန်နေရပဖျားပါလို့လေပေါက်ခတ်ပေါက်ခတ်လေလေးမတူလို့ကန်ကန်တပ်လိုက်အဲ့ဒါလည်း fence ပဲအဲ့ဒါလည်း fence ပဲအဲ့ဒါကပါ invisible fence invisible ပဲကဲဖျံညာရှိလားညာရှိတယ်ဖျံညာရှိတယ်ဟုတ်လားဒီလိုဆိုရင်ဖျားကိုဘယ်လိုလုပ်ပစ်တင်မလဲသင်ဖျားကိုဘယ်လိုလုပ်ပစ်တင်မလဲဟမ်တင်ကိုဖျားချစ်လားချစ်တယ်တင့်ကိုချစ်တဲ့အတွက်ကြောင့်တင့်ကိုဘုရားတန်ဖိုးထားတဲ့အတွက်ကြောင့်ဘုရားပါလှုပ်ထားတယ်လေဆိုတော့မမြင်ရတဲ့စီးကိုတားပေးတယ်တဲ့အဲ့ဒီမမြင်ရတဲ့စီးကိုအခေါ်ဝမျိုးစုံရှိတယ်ဒီမျိုးယိုးရဲတိုင်းမိမျိုးယိုးအလင်းကွဲကားထားတယ်အဲ့ဒါလူတိုင်းကိုကွယ်ကပေးတယ်ဖျားတိတိမတိတိဖျားကိုယုံယုံမယုံယုံကျန်းစာတိတိမတိတိလူတိုင်းကိုဖျားချစ်တယ်လူတိုင်းကိုဖျားနှမျောတယ်လူတိုင်းကိုဖျားတနာတယ်လူတိုင်းကိုဖျားသခင်ကွယ်ကပေးထားတာရှိတယ်လူမှာယန္တူရှိတယ်ကောင်းကောင်းနေလည်းပဲရှိလာပဲရန်သူမရှိအောင်စူးစမ်းနေလည်းရန်သူရှိမှာပဲဟုတ်ပြီနော်အဲ့တော့တင့်မှာရန်သူရှိတယ်လို့ဖျားပြောပြီးပြီအဲ့တော့တင့်ရဲ့ရန်သူကသွေးသားမဟုတ်ဘူးသွေးသားရှိတဲ့လူမဟုတ်ဘူးယူနီဖောင်းဝတ်မဟုတ်ဘူးတဲ့တင့်ရဲ့ရန်သူဟာမမြင်ရတဲ့ဝိညာဉ်ဆိုးဖြစ်တယ်အဲ့တော့မမြင်ရတဲ့ဝိညာဉ်စိုးကိုဘုရားပါလှုပ်ထားတယ် limited အဲ့တော့တင့်ရဲ့ရန်သူဖြစ်တဲ့နတ်စုကတင့်ကိုသူတတ်ချင်တဲ့အချိန်တိုင်းတတ်လို့ရတာရလားမရဘူးတင့်ထဲကိုကင်ဆာရောဂါသူထည့်ခြင်းတိုင်းထည့်လို့ရတာထဲကျင်တော့သူထဲလို့ရတာမရဘူးဘာဖြစ်လို့လဲလိမစ်သူ့ကို limit လုတ်ထားတယ်သူ့ကိုဘာဖျားပါလုတ်ထားတယ်သူ့ကို limit လုတ်ထားတယ်ဒီမှာကြည့်ဒီရန်သူကို limit လုတ်ထားတယ်အဲ့တော့ तू ကလှဲ့ပတ်ပြီးတော့လှဲ့ပတ်ပြီးတော့ तू ကချောင်းနေတာဘယ်အပေါက်ရှိတယ်ဘယ်အပေါက်ကနေဝင်မလဲဆိုတော့ तू ကလှဲ့ပတ်ချောင်းနေတာအဲ့ဒီရှင်တည်ရ
တရက်တည်းမဟုတ်ဘူးเนาะတခါတလေမဟုတ်ဘူးနေရောညာအချိန်တိုင်းလက်ချောင်းနေဟုတ်လားလက်ချောင်းနေဆိုတဲ့အဓိပ္ပာယ်ကသူ့ကိုဖျား limit လောက်လားလောက်ရုံမကဘူးတင့်ကိုဖျားပါလောက်ထားတယ် protect လောက်ထားတယ်တင့်ကိုဖျားပါလောက်ထားတယ်တင်စုတောင်းလို့လုတ်ပေးတာလားမဟုတ်ဘူးတင်ယုံလို့လုတ်ပေးတာလားမဟုတ်ဘူးဖျားညံရှိလို့ဖျားတင့်ကိုချစ်လို့တင့်ကိုတံပိုးထားလို့ဖျားလုတ်ပေးတာနင်စုတောင်းလို့မဟုတ်ဘူးနင်ကြမ်းစာတက်လို့လည်းမဟုတ်ဘူးနင်ယုံလို့မဟုတ်ဘူးနင်မယုံလဲလုတ်ပေးမှာပဲဟုတ်လား unconditional unconditional တင်ဖျားကိုမယုံလဲပဲသူလုတ်ပေးမှာပဲတင့်ကိုချစ်မှာပဲငါ့ကိုဖျားမချစ်ပါဘူးလို့နင်ပြောလဲပဲသူချစ်မှာပဲအဲ့ဒါဖျားဘက်ကတတ်တိဖို့လိုတယ်အဲ့ဒါကြတော့ကိုဖျားပါလုတ်ပေးတယ်ဆိုတာတိဖို့လိုတယ်ဒီမှာကြည့်အဲ့လိုလုပ်တယ်အဲ့တော့နတ်ဆိုးရဲ့ဝင်ပေါက်ကအယုံငါးပါးနဲ့ဝင်တယ်အခုအနောက်နိုင်ငံအခေါ်ဝဗမာလိုပြောရင်ဒွာရကိုးပေါက်ကနေဝင်တယ်ตัวระ9ปอกอันนี้ဝင်နေမျက်စိ2ปอกอันนี้ဝင်နေနား2ปอกอันนี้ဝင်နေပစပောက်อันนี้လည်းဝင်နေဖင်ပောက်အောက်ပောက်อันนี้လည်းဝင်နေအပေါ်ပောက်อ่ะလည်းဝင်နေအဲ့တော့တင်းအောက်ပောက်ကိုဝင်ခွင့်ပြီးရင် H ယောဂဖြစ်မှာပေါ့ဟုတ်ပြီလားအဲ့တော့ဝင်ခွင့်ပြီးရင်သူကခန္ဓာแท้ကိုလည်းယောဂแท้မယ်ဆိုစိတ်แท้ကိုလည်းယောဂแท้မယ်စိတ်แท้ကိုယောဂแท้မယ်အဲ့တော့ယူတော့မှာအဲ့တော့နတ်ဆိုးရဲ့ဝင်ပောက်ကအပြင်ကနေအတွင်းထဲကိုဆိုအေးသူ့ရဲ့အလုတ်လုံးနီးဝင်နီးကဒီတိုင်းပဲအဲ့တော့ပမာစကားနဲ့ပြောရင်ဒွာရကိုပေါ့အာယုံနဲ့ပြောရင်အာယုံ၅ပါးစလုံးကနေဝင်လို့ရတယ်ဟုတ်လားမျက်စိကနေလည်းဝင်လို့ရတယ်နားကနေလည်းဝင်လို့ရတယ်နမူနာတစ်ခုပြောမယ်အဲ့ဒါလူကြီးတယောက်ပဲလူကြီးနော်သူကဒိန်းကနေအတန်ကြားလိုက်တယ်အတန်ကြားတဲ့ဘက်ကိုကြည့်လိုက်တော့ကားတိုက်အဲ့ဒါသူသွားကြည့်ကြည့်တော့အာအဲ့ဒီလူကိုတိုက်သွားတာအဲ့ဒီလူကတော့တေသွားပြီဒါပေမဲ့သွေးတွေကအများကြီးထွက်သူကြည့်တယ်ကြည့်တယ်သူတကူလုံးကြက်သိမ့်ထပါတယ်ယောက်ျားနော်ကြက်သိမ့်ထပါတယ်အဲ့ဒီကြက်သိမ့်ထတဲ့အခါမှာနတ်ဆိုးဝင်သွားတာဝင်ပေါက်ရအဲ့ဒီဝင်သွားပြီးတဲ့နောက်ပိုင်းမှာသူကသူ့ထဲမှာကြောက်တဲ့စိတ်လည်းဖြစ်ကြတယ်လူတတ်ချင်းစိတ်လည်းဖြစ်လာတယ်အဲ့ဒီလူမျိုးဖြစ်ပြီးတော့စိတ်ကကြမ်းတမ်းလာတယ်ကြမ်းတမ်းနောက်ပိုင်းကျတော့သူလူတတ်ပြီးတော့မှထောင်ကျသွားတယ်အဲ့ဒါတကယ်ဖြစ်ပြတစ်ခုနောက်တစ်ခုကအဲ့ဒီကောင်လေးကအဲ့ဒီယောက်ျားလေးကဆက်72နှစ်လား73နှစ်အရွယ်လားမသိဘူး။သူကလမ်းလျှောက်ရင်းနဲ့စာအုပ်ပုံတစ်ပုံသူများပစ်ထားတာတွေ့တယ်။အဲ့ဒါနဲ့စာအုပ်ပုံသူကကြည့်တော့အဲ့ဒီထဲမှာကိုတုံးလုံးပုံတွေတွေ့ရော။အဲ့ဒါနဲ့အဲ့ဒီစာအုပ်ကိုကောက်လာတယ်။အိမ်မှာပဲတနေ့တနေ့ကြည့်အိမ်မှာပဲတနေ့တနေ့ကြည့်တော့ဟဲ့ဒီစာအုပ်မျိုးဘယ်မှာထပ်ရနိုင်ဦးမလဲဆိုတော့ဒီစာအုပ်မျိုးထပ်လိုချင်တယ်သူကအမိုက်ပုံကကောက်လာပြီးသားဟာကို तू ကကြည်ရင်ကြည်ရင်ကြည်ရင်နဲ့ तू ကပူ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 စိတ်အားကြီးလာတယ်ပူထက်ကြည့်ခြင်းနဲ့ဒါဆိုဒီစာအုပ်ဘယ်ရရနိုင်မလဲဆိုတော့ तू ကရှာတော့ဟာစာအုပ်ဆိုင်မှာရတယ်ဆို तू ကပတ်စံပေးပြီးတော့ဝယ်ပြန်ဝယ်ပြီးတော့ကြည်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 တော့အရန်သဘောကျအဲ့ဒါနဲ့ तू ကအမျိုးသမီးတွေကို तू ကအဲ तू ကကြောင်းတွိုင်းစာအုပ်တွေတပုံကြီးတဲ့မတော်မျိုးသမီးတယောက်တွေ့ရင်သူကမတော်တဆကြတယ်လို့ကြပြလိုက်တယ်။အဲအမျိုးသမီးကကောက်ပြီးအောင်
ကောက်ပြီးတော့ဒီအမျိုးသမီးနဲ့စကားပြောရင်းနှီးလို့လို့ပြီးတော့အဲ့ဒီအမျိုးသမီးကိုမဒိန်းကျင်အောင်အယောက်40ကျော်သူဒီလိုလုပ်တာပြီးတော့အကုန်လုံးတတ်ပြီးပြီ40ကျော်တတ်ပြီးမှသူဖန်ခံရတယ်ဖန်ခံတော့သူတေးတန်းကြတယ်ဒါပေမဲ့သူမိမ40ကျော်သူမဒိန်းကျင်ပြီးပြီးတတ်ပြီးသွားပြီအဲ့တော့မှသူတက်တည်ခံတယ်သူဘာကြောင့်ဒီလိုဖြစ်သွားတယ်လဲဆိုရင်အမိုက်ပုံကနေတွားပြီးတော့ဘာစာအုပ်များရှိမလဲဆိုတွားဖွင့်ရှိရင်းနဲ့အဲ့ဒီကိုတုံးလုံးပုံကိုတွေးပြီးတော့သူကြိုက်ပြီးတော့သူជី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 ပြီးတော့လက်တွေ့သူစမ်းကျင်တော့တယ်အဲ့တော့ဒီလိုဆိုဝင်ပေါက်ကဘယ်ရနေဝင်နေမျက်စိကနေဝင်ပေါက်လာအဲ့တော့နော်ဝင်ပေါက်ကမျိုးမျိုးပဲဥပမာနောက်တစ်ခုပြောမယ်သူကကားဘောကားဘောဆိုတဲ့တိတ်မမြင်ပါဘူးကားဘောတည့်ရင်နဲ့ပက်လက်လန့်ကြတာဒါပေမဲ့ပက်လက်လန့်ကြအောင်ဖြန်းခန်းနဲ့ချက်သိမ်းထားပါသူခေါင်းနဲ့ကတ္တရာလန်းကိုမရိုက်မိမရိုက်ခင်ခရရသူကလက်လွတ်သွားတာနဲ့လန့်သွားတယ်အဲ့ဒါဗမာလူလက်ပြလွင့်နေလို့ခေါ်တယ်သူလက်ပြလွင့်သွားတဲ့ခါမှာအဲ့ဒါ broken heart လို့ခေါ်တယ်ဗမာလူလက်ပြလွင့်နေဆိုတာသူ့ရဲ့ heart က broken ဖြစ်သွားတော့အဲ့ဒီနေရာမှာနှက်ဆူကဝင်လိုက်တယ်ဝင်ပြီးတော့အဲ့ဒီမှာပဲကိန်းဝတ်တော့အဲ့တော့နှက်ဆူကအဲ့ဒီဟာကွက်လေးကိုဖက်ခနဲ့ဝင်လိုက်တာနဲ့အဲ့ဒီမှာနေပြီးတော့အလုပ်လုပ်တော့တာပဲကဲနှက်ဆူဝင်ပေါက်အမျိုးမျိုးနမူနာပဲပြောပြတာဟုတ်ပြီနော်ဒါဝင်ပုံဝင်နီးနမူနာအဲ့တော့အဲ့ဒီလိုဝင်ရသွားပြီးရင်လူတယောက်ထဲမှာ तू ချိတ်ကုတ်ရသွားပြီးရင်အဲ့ဒီနေရာနေပြီးတော့ तू မထွက်တော့လုတော့တယ်အဲ့ဒီဥစ္စာကိုအရင်တော့ဆိုရင်ခရိယန်နေနားမလဲဘူးဗမာပြည်မှာဆိုရင်ဗုဒ္ဓဘာသာဘုံကြီးစီမှာပဲသွားပြီးတော့နတ်နေရတယ်မှာပဲပျောက်တယ်ခရီးရန်တရားဟောဆရာဆူတောင်းရင်မပြောင်းဘာလို့ဆိုသူကနီးမှမတည်လားဒါပေမဲ့အခု ELL Ministry ဆိုတာရှိပြီကဘာပေါ်မှာအင်္ဂလန်မှာပဲရှိတယ်ဒါပေမဲ့ဒီနိုင်ငံတွေမှာလည်းရှိတယ်သူတို့က Deliverance လုပ်တယ် Deliverance Ministry လို့ခေါ်တယ်သူတို့ကတော့နတ်ဆိုးပဲနေတယ်အဲ့တော့သူတို့က Expert အခုကျွန်တော်ပြောတဲ့အရာတွေအားလုံးကသူတို့ကတေးချာမှတ်တမ်းရေးထားတယ်စာအုပ်ရေးထားတယ်သူတို့ရဲ့ deliverance ministry နတ်ဆိုးကိုဘယ်လိုနှင်ရတယ်လဲဆိုတာကို तू ကသိတယ်ဘာဖြစ်လို့လဲဆိုတော့ तू ကဝင်းကြီးရှာရတယ်ဒီ cost ကိုရှာရတယ်ဥမာမျိုးသမီးတယောက်ကခလေးရခြင်းနဲ့ခလေးရခြင်းနဲ့ခလေးရခြင်းနဲ့ခလေးမရနိုင်ဘူးဘယ်လိုလုပ်ရမလဲဒီလိုဆိုရင် तू မေးခွန်းမေးပြီနင်ကိုဝင်ဖြစ်ချဘူးလားဖြစ်ချဘူးလေဒါမှမဟုတ်နေရငါခလေးမလို့ခြင်းဘူးလို့နှုတ်နဲ့ပြောဘူးလားသူကမေးလိမ့်မယ်အာပြောဘူးလေအဲ့ဒါဆိုရင်ဝင်ပေါက်ရှိပြီဆိုတာ तू သိအောင်သိရင် तू ကမေးခွန်းနဲ့ထပ်မေးလိုက်ရင်ဘယ်ဝင်ပေါက်ကနေ spirit of death ဆိုတာဝင်လာဥမာကိုဝင်ဖြစ်ချဘူးရင်ဒီစီတဲ့ဝိညာဉ်စိုးကဝင်သွားပြီကိုဝင်ဖြစ်ချဘူးရင်နော်ဒီစီတဲ့ဝိညာဉ်စိုးကဝင်သွားပြီဆိုရင်ကိုဝင်တီတိုင်းအဲ့ဒီကလေးပြတ်ကြတယ်ကိုဝင်ရှိတိုင်းကလေးပြတ်ကြဘာဖြစ်လို့ဆိုရင်အရင်တော့က तू ကစဖြတ်ပူတာဟုတ်အခုကျတော့မရခြင်းတဲ့အခါကျတော့မရနိုင်တော့ပြက်ကြတယ်ဘာဖြစ်လို့လဲဆိုရင် spirit of death ကကတ်သွားတာအဲ့တော့အဲ့ဒီ deliverance ဓမ္မကြီးကျတော့ तू အတိဝင်ပေါက်ကို तू အတိတဲ့အတွက်ကြောင့်ဝင်နီးကို तू အတိတဲ့အတွက်ကြောင့်ဝင်တဲ့ဝိညာဉ်စိုးကို तू အတိတဲ့အတွက်ကြောင့် तू ကနာမည်နဲ့ကိုခေါ်တာ spirit of death get out ဆိုသူတို့နှင်ရင်ထွက်အောင်
တခွန်းထဲနေဘာဖြစ်လို့ဆိုသူ့နာမည်ကိုသူကတိအဲ့တော့ deliverance ministry at the line အခုကျွန်တော်တို့ကအဲ့ဒီ line မဟုတ် spirit ဒီ deliverance လောက်တဲ့ line ကသူကတ line ပဲအလုပ်တစ်ခုဖြစ်တယ်ဗမာပြားဟာတစ်ခုပြောပြမယ်ဆရာဇင်လာတည်တယ်မဟုတ်လားဆရာဇင်လာတော့နှဆူနှင်တက်တယ်ဆရာဇင်လာနှဆူနှင်တက်ပြီမင်းဆရာဇင်လာက vision မရဘူးအတန်လည်းမကြရဘူးသူယုံမှထိုင်နေစည်ရီးမှလုတ်တဲ့မိန်းကလေးတွေကတက်ကူတူမရောက်ဘူးเนาะပညာသိမ့်မတက်ဘူးစံစာသိမ့်မတက်ဘူးဒါပေမဲ့သူယုံခံတယ်မှာစည်ရီးမှလုတ်အဲ့တော့ဧဝံဂေလိထွက်ရင်ဆက်စင်းလာသူယုံခံတနေ့တနေ့ယုံဝင်ထိုင်နေတော့လူတွေကပြင်းလာတော့တခါတလေသူတို့ခေါ်သွားခေါ်သွားရင်ဆူတောင်းနေတဲ့အခါမှာဥမာဆက်တယောက်ယောက်ဆူတောင်းမယ်ဆက်စင်းလာတို့ဆူတောင်းမယ်ဆိုရင်အဲ့ဒီကလေးမတွေက vision မြင်ရတယ်ပါမြင်ရတယ်ပါမြင်ရတယ်ပါမြင်ရတယ်ဆိုပြီးတော့သူတို့ကပါကြရတယ်ဆိုပြောလူမျက်စိနဲ့ကြည့်ရင်စမ်းစာလည်းမတက်ပညာလည်းမတက်ဘူးเนาะဒါပေမဲ့သူတို့ကမြင်တယ်သူတို့မြင်သူတို့ပြောတဲ့မြင်တဲ့ဟာကိုသူပြောပြောတော့ဟုတ်နေတယ်ဟုတ်နေတယ်သူ့ဘာသူဖြစ်နေတာလीအဲ့ဒါဒါကြောင့်မလို့ခုနကအဲ့ဒီလိုအချိန်ဆိုရင်ဒါ body of christ ပဲအခုကျွန်တော်တို့ကပါလေ body of christ အခုအချိန်ကကျွန်တော်တို့ကဂိုင်းကနာတူလို့စုတာမဟုတ်ဘူးလူမျိုးတူလို့စုတာမဟုတ်ဘူးခရစ်တော်ကြောင့်ကျွန်တော်တို့ဒီရောက်တာဟုတ်လားဟုတ်တယ်အရောက်တန်းရခရစ်တော်ကိုတွေ့ချင်လို့လာတာလीဟုတ်တယ်အဲ့ဒါဆိုရင်ခရစ်တော်ကျွန်တော်တို့ရှေ့မှာရောက်နေပြီဟုတ်ပြီလားဟမ်ခရစ်တော်ကျွန်တော်တို့ရှေ့မှာရောက်နေအဲ့တော့ခရစ်တော်ဒီမှာရှိတယ်ကျွန်တော်တို့စကားပြောတာသူကြားအောင်ကြားတော့လူတွေကတော့အာအာယုံစိုက်တာငါဆရာဘာပြောမလဲလို့ဖြစ်ဒါပေမဲ့ဘုရားကနော်ဟိုးအငယ်ဆုံးအငယ်ဆုံးလူကိုဘုရားကစကားသွားပြောတာတနေ့ तू อ่ะမြင်နေရအောင်မြင်တော့ तू อ่ะပြောတော့တာပြောတော့ဟုတ်တာပဲဒီ body မှာ तू မြင်တဲ့အခါမှာ तू ပြောတော့ဟုတ်နေအဲ့ဒါနဲ့ဆရာဇင်လာဒီ तू อ่ะအဝင်ကလေးထွက်ပါတော့ तू อ่ะမျက်နှာရတာပေါ့နာမည်ကြီးသွားအဲ့ဒါနဲ့ not call ဟိုကထပ်ခေါ်ပြန်ခေါ်တော့အလုတ်သူတို့တစ်ချိန်လုံးခေါ်ရင်အလုတ်ပြက်မယ်လीရုံပိတ်ခဲ့ရမယ်လीအဲ့တော့ तू ကမခေါ်အားတော့ဒီတစ်ခါတော့အဲ့ဒီမြင်တက်တဲ့မျိုးမိန်းကလေးတွေကိုခေါ်မသွားဘူး तू ကဟိုကအတင်းခေါ်နေလာပါဆရာရဲ့လာပါဆိုတော့တွားရောတွားတော့တရားဟောဆရာမတယောက်ကဆူတောင်းခံကျင်နေတဲ့အဲ့ဒါနဲ့ဆရာစင်လာဘီနာယောက်ျားတယောက်ခေါ်ခမဘီနာမှာရက်နော်တခုခုမြင်ပြောကျွန်တော်ဆူတောင်းမယ်တခုခုမြင်ခမပြောနော်လို့ဆိုပြီးတော့တရားဟောဆရာမကိုသူကဆူတောင်းပေးတယ်ဆူတောင်းနေတာနဲ့အဲ့ဒီဘီနာမတက်ရက်တဲ့ယောက်ျားတယောက်ကျွန်တော်အမျိုးသမီးနှစ်ယောက်ကိုမြင်နေတဲ့ကိုတုံးလုံးချွတ်ပြီးတော့တယောက်ပုတ်တန်နေတယ်ဆိုပါနဲ့အဲ့ဒီယောက်ျားပြောပြောတာ ਨੇ ဆရာစင်လာအဲ့ဒီအမျိုးသမီးကိုမေးတယ်အဲ့ဒါအခုမြင်တဲ့ဟာ ਨੇ ဆ ्याम မ ਨੇ ဘယ်လိုဆိုင်တယ်လဲဆိုကျန်းစာကြောင်းတက်တော့ကတဲ့သူ့အဖေါ်ကသူ့ကိုအဲ့ဒီလိုပဲအရင်ချုပ်ပြီးတော့ပုတ်တတ်တယ်တဲ့ဆ ्याम မပဲတဲ့ကို့အပြစ်ကိုကို့ဖျားကိုဝင်ချတောင်းမှလိုက်ပါဆိုတော့ဆရာစင်လာပြောလိုက်ဝင်ချတောင်းမှပြီးပြီလားပြီးပြီ
ကဲပြီးရင်ဖះခွန်လွတ်တယ်ဆီယမရဲ့ယောဂပြောက်ပြီအဲ့ဒါနဲ့အစာအိမ်ပိုက်အောင်အောင်နေတာနှစ်ပေါင်းကြာတာတစ်ချိန်လုံးစေယုံတက်သွားကုမပြောက်နှစ်ပေါင်းကြာပြီအဲ့ဒီနေ့ရက်နေ့စပြီးတော့အဲ့ဒီယောဂပြောက်သွားတယ်အဲ့တော့ဒီဆီယမသူပါအပြစ်ကြောင့်ဘယ်ယောဂဖြစ်တယ်သူတိလားမတိနိုင်ဘူးတရားဆုတောင်းပေးတဲ့သူကတိလားမတိဘူးสุตองเนี่ยดูไม่ตีနိုင်ဘူးဆိုလိုတာเนาะဘော်ဒီเนี่ยနေရင်လိုလားမလိုဘူးလားအဲ့ဒါအရေးကြီးတာဗောဘော်ဒီ of Christ ဆိုတာတကယ်ယေရှုရဲ့သွေးနဲ့ဆေးကြောရွေးဝယ်ခံရတဲ့လူရဲ့ဝိညာဉ်စုပေါင်းမှ body of Christ organization ပြောတာမဟုတ်ဘူးorganism ဖြစ်တာအဲ့ဒီလို body နဲ့နေတဲ့အခါကျရင်ဥပမာ तू ကအငယ်ဆုံးပညာမတတ်ဆုံးလူအနေနဲ့ကြည့်ရင်အာ तू ကစံစာလည်းမတတ်ဘူးပညာလောကပညာလည်းမတတ်ဘူး तू ကအသက်လည်းငယ်ဆုံးလူအနေနဲ့မြင်တာပါဒါပေမဲ့ဖျားတုံးလားမတုံးလားတုံးတယ်တုံးပြန်ရော body နဲ့နေရင်ဖျားတုံးအဲ့ဒါကြောင့်လို့ကျွန်တော်တို့က body နဲ့အမြဲတမ်းတစ်ပတ်မှအချင်းချင်းအချင်းချင်းအဲ့ဒါနေဖို့လိုတာနေရင်မထင်မမှတ်တဲ့ဟာဖြစ်မယ်လीကျွန်တော်ဆုတောင်းနေတာတခုလीသူလိုချင်တာယောဂပြောက်ဖို့เนาะကျွန်တော်တို့လိုချင်တာဖျားသခင်ယောဂပြောက်ပေးပါဖျားသခင်ယောဂပြောက်ပေးပါဖျားသခင်ယောဂပြောက်ပေးပါလူတွေဆုတောင်းတာလဲဒါပဲတောင်းတတ်တယ်လူတွေတိတာတဲ့ဒါပဲဒါပေမဲ့ဖျားပြောတာတတ်တဘာကြောင့်သူဒီဆရာဝန်ကုလို့ဆေးနဲ့ကုလို့မပြောင်းနိုင်တဲ့ယောဂဖြစ်နေတယ်လဲဆိုတာဖះတိလားတိတာဗောတိရင်အင်္ဂလိပ်လိုပြောတာ treat the cause symptomatic treatment နဲ့ပြရမှာမဟုတ်ဘူးဖျားတိခင်ပိုက်နာတယ်ပိုက်နာပြောက်ပေးပါဖျားတိခင်ပိုက်နာတယ်ပိုက်နာပြောက်ပေးပါလို့အဲ့လိုဆုတောင်းရင်ကိုကမှားတာဘာကြောင့်ဒီလိုဖြစ်နေပါတလဲလို့ဖျားအောင်မေးရတယ်ဆုတောင်းနေရအဲ့လိုလीပြောက်ပေးပါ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 လို့အဲ့လိုဆုတောင်းရတာမဟုတ်ဘူးဘာကြောင့်ဒီလိုဖြစ်နေပါတလဲလို့ဖျားအောင်မေးဖျားတိတာပေါ့ဖြစ်တဲ့အကြောင်းရင်းอ่ะဒီမှာကြည့်ดิဝင်ပေါက်ရှိတယ်လीအဲ့တော့ဒီဝင်ပေါက်อ่ะဘယ်နာနေဝင်မှမသိอ่ะဒါပေမဲ့ဖះတိတယ်လူကမသိပြီပဲအဲ့ဒီဝင်ပေါက်ကိုတိတဲ့အခါမှာရိုးရိုးလေးပဲဖះတိကျွန်တော်အပြစ်ရှိတယ်ဒါဝင်ခံနိုင်တယ်သူယောဂပြောင်းအဲ့ဒါတော့တကယ်အဖြစ်ပြက်အများကြီးရှိတယ်အဲ့ဒါ deliverance လုပ်တဲ့နီးကတတ်တတ်ရှိသူတို့ကျတော့အဲ့ဒီ win back cost ဘယ်လိုလုပ်ဝင်နေဆိုတော့တည်တယ်အဲ့တော့ဒီတပေါက်ပြက်ရင်ကိုပိုင်နဲ့ခြံကိုပိုင်နဲ့ခြံကိုအတီးတွေရဲဘော်ခိုးစားသွားမယ်တခုခိုးစားသွားမယ်စိုက်ပြိုးတဲ့လူမစားတော့ကိုမွေးထားတဲ့တရိစ္ဆာန်သူများခိုးစားသွားတယ်ကိုမစားရတော့ကိုရဲ့အလုတ္တမကိုသားသမီးတွေဒုက္ခရောက်တော့မယ်အဲ့ဒါဆိုရင်ခြံတစ်ခုပြုတ်သွားပြီဒီဟာတစ်ခုပြုတ်ရင်ခန္ဓာကိုယ်ကယာနာဖြစ်တော့မယ်စီးကုလို့မရနိုင်တဲ့ယောဂဖြစ်ပြီ chronic disease ခေါ်တယ်ဆေးတိုက်တယ်ဆေးကုတယ်ဆေးတိုက်တယ်ဆေးကုတယ်တော့မဟုတ်ပျောက်လိုက်ပြန်ဖြစ်လိုက်ပျောက်လိုက်ပြန်ဖြစ်လိုက်ပျောက်လိုက်ပြန်ဖြစ်လိုက် repeated တစ်ချိန်လုံးဖြစ်နေရင်ဘာမှလို့ပြောရင်ပယောဂအကြောင်းဖြစ်တာဘာမှလို့ပြောရင်ပယောဂအကြောင်းဖြစ်တာအဲ့ဒါဆိုရင်ရိုးရိုးတန်တန်ယောဂမဟုတ်တော့
အဲ့ဒါမှမြန်မြန်ဖြစ်တဲ့အကြောင်းရင်းကိုမကူရင်ဒီတပေါက်ထပ်ပေါက်ရာဒီတပေါက်ထပ်ပေါက်ရင်စိတ်ထဲအထိနတ်ဆိုးကဝင်လို့ရပြီဆိုရင်ယူဖို့ပဲရှိတော့တယ်ဒါပေမဲ့ဒီဝိညာဉ်အထိတော့ဖះဝင်ခွင့်မပေးဘူးနတ်ဆိုးဘာဖြစ်လဲဆိုရင်လူရဲ့ဝိညာဉ်ကိုဘုရားသခင်က reserve လုပ်ထားတယ်။နတ်ဆိုးရဲ့ life က devil's life ကဒီအထိပဲဝင်လို့ရတယ်။ဒါ human is a living soul. Human life ကဒီမှာရှိတယ်။ဒီမှာ God's life အတွက် reserve လုပ်ထားတယ်။ God's divine life ကဒီမှာလူရဲ့ဝိညာဉ်ကထာဝရဘုရားရဲ့မိခွက်ဖြစ်တယ်။အဲ့တော့အဲ့ဒီမိခွက်ထဲမှာစီဖြည့်ဖို့လိုတယ်။ဖခင်ရဲ့ spirit ကိုဖြည့်ဖို့လိုတယ်။အဲ့တော့ဖခင်ကဒီဘက်ကကဘာဝကျမ်း28 gateway to heaven ဒီမှာတပောက်ပဲရှိတယ်။ဒီဘက်က၅ပောက်ရှိတယ်။ဒီဘက်က၅ပောက်ကဒီလိုဝင်တယ်။ horizontal နဲ့ဝင်တယ်။ဒီဘက် gateway to heaven က vertical နဲ့ဝင်တယ်။ဒီဘက် vertical နဲ့ဝင်တဲ့ဘက်ကိုနှဆိုးဖြတ်လို့မရဘူးပိတ်လို့မရဘူးကိုကိုတိုင်းဖျားနဲ့ direct ဆက်သွယ်လို့ရတယ်ခုန invisible fence နှမျိုးနှမျိုးအဲ့တော့တိကော33လူမခံနိုင်တဲ့စုံစမ်းနှောက်ယှက်ခြင်းကိုဘုရားသခင်ခွင့်မပြုဘူးဆိုတာလူရဲ့ရန်သူကိုဘုရား limit လုပ်ထားတယ် limit လုပ်ပြီးတာပဲ limit လုပ်ပြီးကမှတင့်တဲ့ကိုဝင်ရင်ဘုရားအလိုတော်ရှိတယ်လို့ပြောရင်မှားတယ်နတ်ဆိုးကိုဖျားခွင့်ပြုတယ်လို့ပြောရင်မှားပြန်ရောနတ်ဆိုးကိုဖျားခွင့်မပြုခြင်းလို့သူ့ကိုလည်း limit လုပ်တယ်လीဒီဘက်ကိုကျတော့ protective fence ကာထားတယ်လीနှစ်ဖက်စလုံးအောင်ဖျားလုပ်ထားတာကြီးကိုဘယ်လိုလုပ်ဖျားလူတော်ရှိတယ်လို့ပြောလို့ရတယ်လူတေတိုင်းကိုယ်ကလေးတေတိုင်းဖျားလူတော်ကြောင့်တေတယ်လို့ပြောရင်မှားတာပေါ့အဲ့တော့ကျွန်တော်တို့ခရိယန်လောကမှာမှားတာတွေကတော့တအားများတာပဲလူဖျားဖို့လူကင်ဆာဖြစ်ဖို့လူတေဖို့လူအသက်တူဖို့ဖျားအလိုတော့မဟုတ်ခန္ဓာမှာယောဂဖြစ်စီစိတ်မှာယောဂဖြစ်စီဘယ်ယောဂဟုမှဖျားတခင်ခွင့်မပြုဘူးဒါခရိယံကိုမှမဟုတ်ဘူးเนาะဘယ်လူမျိုးဘယ်ဘာသာကိုမဆိုဘုရားသခင်ကွယ်ကားတယ်အဲ့ဒါပဲအဲ့ဒါတိဖို့အရေးကြီးတယ်ဒီမှန်တာတိမှမှန်တာယုံလို့တတ်တော့မှာပေါ့အဲ့ဒါပြီးရင်ခုနဇာတိနဲ့ဝိညာဉ်ပြန်သွားမှာဇာငါနှစ်ဦးဇာတိနဲ့ဝိညာဉ်ငါနှစ်ဦးဒီနေပြန်ချက်မှာကက်တင်ချင်းနှစ်မျိုးသွားမယ်282ဟော828828ယောမ828ဟမ်ခုနဥစ္စာအတန်နှစ်မျိုးဒီမှာကြည့်လေဟမ်အော်ခုနမင်းညထိုးပြထားတဲ့အတန်နှမျိုးဟမ်ဒါကားတိုင်းနှစ်ခုကားတိုင်းနှစ်ခုနေရာမတူဘူးခြေဝါရစ်ပလင်နေရာကားတိုင်းကခရစ်တော်ဤကားတိုင်း
အဲ့ဒါဒေါကကိုလက်ဝါကတိုင်းနေရာမတူဒီယိုစာ in the past ဒီယိုစာ in the present ယခုဒီယိုစာကရဏီကုံးမှာတရားလူရဲ့စိတ်နှလုံးထဲမှာဒီကားတိုင်းဒီမှာခရစ်တော်တည်တော့ငါလည်းတည်သွားတယ်ငါကိုစားတည်တယ်ငါလည်းတည်သွားတယ်ဒီမှာယေရှုနဲ့တူငါတည်ပြီဆိုတာဒီမှာဇာတိငါတည်တယ်ဒီမှာကျတော့ပမာလို့ဆိုရင်ကိုကိုကိုစိတ်ကုန်တယ်ကိုကိုကိုစိတ်ကုန်တယ်ကိုကိုကိုစိတ်ကုန်တာ conviction ဖြစ်တာငါမကောင်းပါလားငါမကောင်းပါလားငါထဲမှာတကူမရှိပါလားငါထဲမှာဖရာရဲ့တကူမရှိဘူးငါထဲမှာဖုံဖရာဖုံမရှိဘူးငါကောင်းခြင်းလည်းပဲငါကောင်းကြိုးစားလို့မရဘူးမကောင်းတာကိုငါရှောင်ခြင်းနဲ့ရှောင်လို့မရပါလားဆိုတာအဲဒီလိုကိုကိုကိုစိတ်ကုံသွားတဲ့ဥစ္စာဒီနေရာမှာအဲ့တော့အဲ့ဒီဥစ္စာနဲ့ပဲတန်ရှင်းအခန်းထဲဝင်လို့ရတယ်ကိုကိုကိုစိတ်ကုံပြီးမှ I am nothing ရှင်ပေါလုက I am nothing ပြောပြီးမှဒီထဲကိုဖြတ်လို့ရတယ်။မောရှိလည်းပဲ I am nothing လို့ဝန်ခံပြီးမှဒီထဲဖြတ်လို့ရတယ်။အားလုံးပဲကျွန်တော်တို့လည်းပဲ I am nothing လို့ပြောပြီးမှဒီထဲဖြတ်လို့ရတယ်။ယေရှုလည်းပဲအသက်30မပြည့်ခင်ကယေရှုကအသက်30မပြည့်ခင်တော့က He wasand Judaism သူကဂျူးလူမျိုးဖြစ်တယ်ယူဒဘာသာဝင်ဖြစ်တယ်သူ့မိဘအတိုင်းယူဒဘာသာရဲ့ထုံးစံအတိုင်းတစ်နှစ်ကို3ချိန်ယေရုရှလင်ကိုသွားတော့ဟာသူဒီအပြင်မှာပဲရှိတယ်ဒါပေမဲ့အသက်30ပြည့်ပြီးဗတ္တိဇံခံပြီးတဲ့နောက်ယေရှုကဒီထဲရောက်သွားပြီသူဒီထဲရောက်သွားပြီးဆိုရင် Judaism အောက်မှာသူမရှိတော့မရှိတဲ့အတွက်ကြောင့်သူစကားပြောတာဒီသူတနင်္ဂနွေနေ့မှာဖျားတော့သူတွေနေမကောင်းတော့သူကိုယောဂပျောက်ကင်းတဲ့အခါကျတော့ Judaism ရဲ့ဥပဒေသူမလိုက်လျှောက်လို့ဆိုပြီးတော့အဲ့ဒီဂျူးလူမျိုးတွေကသူ့ကိုအမြင်ကပ်ပြီးတော့မုန်းခြင်းဖြစ်တယ်။၃နှစ်ခွဲလုံးလုံးကသူဒီထဲမှာပဲနေတော့တယ်။အသက်30မတိုင်ခင်တော့ကယေရှုကဒီမှာပဲရှိတယ်အဲ့ဒါဆိုရင်အတိဘယ်ကကျွန်တော်တို့ရဲ့အတ္တတာလည်းပဲတစ်ချိန်လုံးကကျွန်တော်တို့ကဒီကနေဒီကိုရောက်ရင် born again ဖြစ်တယ်ဟုတ်လားဂိတ်ပေါက်ဖြတ်တာနဲ့ born again ဖြစ်တယ်ဒါပေမဲ့ born again ဖြစ်ဖြစ်ချင်းခန္ဓာပြည်မရောက်ဘူးဒီဥစ္စာခန္ဓာပြည်လေ born again ဖြစ်ဖြစ်ချင်းခန္ဓာပြည်မရောက်ဘူးကန္တာရထဲပဲရောက်တယ်ဒီမှာကန္တာရထဲပဲရောက်တယ်ဒါပေမဲ့ခန္ဓာပြည်ဝင်ဖို့အချိန်ကတသက်ရှိသေးတယ်အဲ့ဒါလူတိုင်းရဲ့အတ္တအဲ့တော့ဒီဂိတ်ပေါက်ကနေဒေါထီကဖျားတတ်မှတ်ချက်က2 years ပဲကန္တာရကိုလဲတာ3 2နှစ်ပဲဖျားတတ်မှတ်တယ်ဣသရေလမျိုး2နှစ်ပြည်တာနဲ့ဂတိတော်ပြည်ဝရောက်ပြီးဝင်တော့လူဖျားပြောတာဝင်တော့လူဖျားပြောပြီအဲ့တော့မဝင်ရင်ခြားပတ်လဲတော့တာပဲခြားခြားလဲနော်မဝင်ရင်ခြားခြားလဲသွားပြီအမွေမရတော့ဒီထဲရောက်မှအမွေရမှာဒီအပြင်းမှနေအမွေမရအောင်အခုကျွန်တော်တို့ခေရောက်ရင်ပြောမယ်ဆိုရင်ဒီထဲဝင်ရင်ခြိဆောင်ခြင်းနဲ့ပါမယ်ဒီထဲမဝင်ရင်ခြိဆောင်ခြင်းနဲ့မပါဘူးခြားခြားလဲတဲ့ထဲပါပါဒါဆိုချီဆောင်ခြင်းနဲ့မပါတော့ဘူးလူများအုပ်စုထဲမှာဖြစ်သွားတယ်
ကဲတင်ချင်းရတော့သူများတယ်ဒါပေမဲ့အမွေရမယ်သူနဲ့တယ်မတူနောက်တစ်ခုကဟိုကဇာတိနဲ့ဝိညာဉ်အဲ့တော့ကားတိုင်းနှစ်ခုရှိတယ်နော်နှစ်ခုစလုံးဖြတ်ရမှာတစ်ခုတည်းဖြတ်လို့မရဘူးဒီမှာခုနအတန်ခုနပုံကအတန်၅မြို့ဒီမှာကြည့်သိုးထင်းဤအတန်ကြားတယ်လူရဲ့ဝိညာဉ်ကသိုးထင်းရဲ့အတန်တတန်ပဲကြားတယ်အဲ့ဒီအတန်နောက်ကိုလိုက်တတ်တယ်လူရဲ့ဝိညာဉ်ကအတန်တတန်ပဲကြားတယ်အခြားအတန်ကြားရင်မလိုက်တော့ကြောက်တယ်ထွက်ပြေးတယ်အခြားအတန်နောက်ကိုမလိုက်တတ်ဘူးဒီဝိညာဉ်ကလူရဲ့စိတ်နဲ့ခန္ဓာကြတော့အခြားအတန်မျိုးမျိုးကိုကြားတယ်တတန်ပဲမကြားတတ်ဘူးလူရဲ့စိတ်နဲ့ခန္ဓာမကြားတတ်တဲ့တတန်ကဖျားဤအတန်ကိုမကြားအောင်ဘာအတန်ကြားရဲလူဤတန်ကြားရမယ်တရားတန်ကြားရမယ်နတ်ရဲ့အတန်ကြားရမယ်မိမိထဲကထွက်တဲ့အတန်ကြာအတန်အမျိုးမျိုးကိုကြာတတ်တာစိတ်နဲ့ခန္ဓာတတန်ပဲသူမကြာတတ်ဘူးဒါတီလိုခွဲရတာနော်အလင်းနဲ့အမှောင် तू ကအမှောင်နိုင်ငံမှာနေတယ် तू ကအလင်းနိုင်ငံမှာနေတယ်ဒီဝိညာဉ်ကကဘာမတီမရှိမိက in Christ ထဲမှာဖျား planning ထဲမှာpredestinated predetermined ဖျားကြိုတင်ခွဲခံပြီးပြီဖျားကြိုတင်ရထားပြီးပြီဖျားကြိုတင်ရွေးကောက်ထားပြီလက်တွေ့ဖြစ်သွားတာတေခြင်းကရှင်ပြန်ထမြောက်တဲ့နေ့မှခရစ်တော်ရှင်တော်ငါဝိညာဉ်လည်းရှင်တယ်လက်တွေ့ဖြစ်သွားတာဖြစ်သွားတာတည့်ရက်စီမံကိန်းနဲ့ပါတာတည့်ရက်တူလားမတူဘူးဘယ်ဥစ္စာနဲ့နေရတယ်လက်တွေ့ဖြစ်တာအေးဟောကျမ်းစာပြောတဲ့အတိုင်းကဘာမင်းဒီရှိမင်းကခရစ်တော်ထဲမှာငါရောက်ပြီးပြီပဲဆိုပြီးတော့ဟိုကျမ်းစာတပိုက်ပဲယုံပြီးတော့နေရင်လက်တွေ့မဖြစ်တော့ကိုယ့်ရဲ့အသက်တာမှာလက်တွေ့မဖြစ်တော့ resurrected this is the day that the lord has made so Christ is resurrected ဖြစ်တဲ့နေ့ကိုပြောတာဘာဖြစ်သွားတယ်ကြည့်I in Christ so I in Christ Christ in me Christ in me ဖြစ်သွားတယ် reality practically လက်တွေ့ဖြစ်သွားတယ်လက်တွေ့ဖြစ်တာ ਨੇ ယုံတာ ਨੇ တူလားယုံလို့ဖြစ်တာလားမဟုတ်ဘူးယုံလို့ဖြစ်တာမဟုတ်ဘူးလက်တွေ့ဖြစ်တာ I in Christ Christ in me ဆိုတာဒီဝိညာဉ်ကိုပြောတာဘယ်သူမပါဘူးလေစိတ်နဲ့ခန္ဓာပါမတာခန္ဓာမတာသူမတာဖြစ်သွားပြီပြီးခဲ့တဲ့3ရက်တုန်းကသူ့ကို in the flesh of Jesus ထဲထည့်ပြီးတော့သူ့ကိုတပ်လိုက်သူ့တပ်ပြီးသွားပြီအဲ့ဒါအရေးကြီးတယ်အဲ့တော့ဖခင်ရဲ့ခွဲနည်းအရာဆိုရင်ဖခင်နှမျိုးပဲရှိတယ်ငါမှတပါအခြားဖျားမြောက်မှုကိုကိုွင်နေဖျားစစ်တပါပဲရှိတယ်အခြားဖျားများကအစ်စ်မဟုတ်အတန်တတန်ပဲအစ်စ်ဖြစ်တယ်အတန်တတန်ပဲအစ်စ်ဖြစ်တယ်အခြားအတန်တွေကအစ်စ်မဟုတ်အဲ့တော့တင်ဘာနဲ့နားထောင်နေလဲကြည်ဒီနားနဲ့နားထောင်ရင်ဖျားတန်ကြားနိုင်လားမကြားနိုင်ဘူးဒီကာယနားနဲ့နားထောင်ရင်ဖျားတန်မကြားနိုင်ဘူးအဲ့တော့လူကြီးဝိညာဉ်ထဲမှာတတ်အာယုံရှိတယ်အာယုံ9ပါးရှိတယ်လူရဲ့ဝိညာဉ်ထဲမှာပဲဖျားတန်ကြားနိုင်တယ်အဲ့တော့ဖျားဤဝိညာဉ်ကလည်းပဲလူဤဝိညာဉ်ထဲမှာနေပြီးတော့လူကိုတိုးတိုးလေးပဲ personally ပဲ
personally ပဲစကားပြောအဲ့တော့အဲ့ဒီဝိညာဉ်တနည်းအားကိုမတ်သဲ6:46 secret place ဒီတနည်းအားကိုဘယ်လိုခေါ်သေးလဲ secret place လို့ခေါ်တယ်အဲ့တော့လူဤဝိညာဉ်ထဲမှာရှိတဲ့ secret place ဒီဖျားပုံတော်နေရာဖြစ်သည်ဆိုလူရဲ့ secret place ဒီဖျားပုံတော်နေရာဖြစ်သည်လူရဲ့ဝိညာဉ်ထဲမှာဖျားပုံးနေနေလားလူပုံးနေနေရကဖျားထဲမှာလူပုံးနေနေရဖျားထဲမှာ911လူပုံးနေနေရကဖျားထဲမှာဖျားပုံးနေနေရကလူရဲ့ဝိညာဉ်ထဲမှာအေး secret place နဲ့နေရရှိတယ်ဟာပဒိယဟောင်းမှာ secret place တနည်းအားပဲရှိတယ်။ပဒိယတိရောက်မှ secret place နှစ်နည်းအားဖြစ်သွားတယ်။ဆိုလိုတာအရင်အဟောင်းနေရာကိုမဖြတ်သိမ်းဘူး။ရှိမြဲဆက်ရှိ။အေးအဲ့ဒီလိုခွဲခြားတည်ရ။ပြီးတော့သူခိသူအခါနဲ့ဘုရားအလုတ်လုံနီးမတူတော့ပဒိယတိခိရောက်တဲ့အခါကျတော့ဖျားရဲ့အလုတ်လုံနီးနဲ့ဖျားရဲ့အလုတ်ဌာနချုပ်နေရဟာဒီကဘာမြေပြင်မှာဆိုရင်ဒီနေရာဖြစ်သွားတယ်တနည်းအားနဲ့နောက်တနည်းအားက body of christ ထဲမှာအဲ့တော့ဘယ်ဟာပိုအရေးကြီးတယ်ဆိုတော့ body of christ ကအဓိကအရေးကြီးတယ်ဒါအဓိကမဟုတ်ဘူးဘာကြောင့်လဲဆိုရင်ခုနပြောတဲ့ဟိုမျိုးတမိတယောက်ယောဂပျောက်တာဒီမှာနေလို့ပျောက်တာမဟုတ်ဘူးဒီ body of christ ထဲမှာနေလို့ပျောက်တာဟုတ်လားဘာကြောင့်လဲဆိုဒီ body of christ ထဲမှာသူ့ကိုဖျားပေးတာ तू မြင်တတ်တယ် तू ကကြားတတ်တယ် तू ကပြောတတ်တယ် तू ကပြောရဲတယ်တူလားမတူဘူးအဲ့တော့နေမလို့ तू မလို့အပ်ဘူးပြောလို့ရလား body of christ ထဲမှာ तू ငယ်လို့တို့မို့သူစကားများလို့မလိုအပ်ဘူးလို့ပြောလို့မရအောင်ဘာကြောင့်လဲဆိုတယောက်နဲ့တယောက်ရတဲ့အစွမ်းတူလားမတူဘူးတချို့လူကကြားကိုမကြားတတ်တာတချို့လူကမြင်ကိုမမြင်တတ်တာတချို့လူကပြောကိုမပြောတတ်တာအဲ့တော့ဘာလို့လဲ body ဘာလို့လဲ body အဲ့တော့ဒီကဘာမြေပေါ်မှာ number 1 အရေးကြီးဆုံးက body of christ ပဲအဲ့ဒါ number 1 ညာဒါပေမဲ့ number 2 ကျတော့နောက်ပုံတစ်ပုံဆိုရင် turn your mind into your spirit အေးနောက်ဒီပုံရှိတယ်ဆွဲထားတယ်မြားမြားနဲ့ဒီဘက်ကိုလှည့်ပြထားတယ်အဲ့ဒါကအဲ့ဒါဒီ mind ကနေဒီ spirit ဒီဘက်က spirit လောက်ထားတယ်အဲ့တော့ turn your mind into your spirit ဆိုရင် life and peace ဆို if you turn your mind into your flesh ဆိုရင် death ဒီမှာကြည့်ဒီ mind ကို flesh ဘက်ကို turn လုပ်ရင် death ဒီဘက် flesh ဘက်ကို turn လုပ်ရင်in adam လို့ခေါ်တယ်မိုင်းကနေ spirit ထဲကို turn လို့ရင် in christ လို့ခေါ်တယ်နောက်တနည်းနဲ့ပြောမယ် in christ ဆိုရင်အလင်းထဲမှာ in the flesh in adam ဆိုရင်အမှောင်ထဲမှာနောက်တနည်းနဲ့ပြောမယ် in adam ဆိုရင်ကန်တရားအောက်in christ ဆိုရင်ကျေးဇူးတော်ထဲ in christ ဆိုရင်အလိုတော်ထဲ in adam ဆိုရင်အခွင့်တော်ထဲဒီဘက်ကအမှောင်ကအခွင့်တော်အလင်းကအလိုတော်အလင်းက in christ အမှောင်က in adam အဲ့တော့ယောမကျမ်းဆိုရင်၄ခန်းအရေးကြီးဆုံးပဲ
6 ဒီ၄ခန်းထဲမှာ phrase 4ခုအရေးကြီးတယ်ကျွန်တော်ကြည့် in the flesh, in Adam, in the spirit, in Christ. Four phrase ရှိတယ်ခုန၄ခန်းထဲမှာ phrase 4ခုရှိတယ်အဲ့ဒီ phrase 4ခုကိုအရေးကြီးဆုံးပဲအဲ့ဒီ၄ခုကိုမခွဲခြားတတ်ရင်66ကျမ်းလုံးခြာလပတ်လဲပြီခြားခြားလဲပြီကျမ်းစာဖတ်ရင်အတိတ်ပဲဖွင့်လို့မရတော့အသက်လည်းရှင်လို့မရတော့ဒီ phrase 4ခုကိုခွဲလို့ရရင် phrase 4ခုကရောမှာလောရောမှာပါချက်ငါ6ခွန်8ထဲမှာဒီ phrase 4ခုရှိအဲ့တော့ watchman ကြီးရတဲ့ normal christian life ကဒီလေးခံပဲပြေးတာဒီလေးခံရတော့ကွာရှေးကြီးကိုရတာဒီလေးခံပဲပြောတာအဲ့တော့ဒီလေးခံမှာဒီ phrase လေးခုပဲရှိတယ်ဒီမှာကြည့် in adam in the flesh ဆိုရင်အမှောင်ထဲမှာဒီဘက်က in the spirit ဆိုတာဝိညာဉ်ကိုယ့်ရဲ့ဝိညာဉ်ထဲမှာပြောတာဘာဖြစ်လို့ဆိုခရစ်တော်ကဒီထဲမှာရှိတာ哦ကိုယ့်ရဲ့ဝိညာဉ်ထဲမှာခရစ်တော်ရှိတဲ့အတွက်ကြောင့်ကိုယ်ဝိညာဉ်ထဲကိုလှည့်ရင် in Christ ထဲရောက်ပါတယ်ဒါဆိုရင် spirit ကဟိုဘက်ကာဒန်ရဲ့ဟိုဘက်ထဲလာပြီကာဒန်ရဲ့ဒီဘက်ဆိုတာ new covenant ဒါဆိုရင်ပတိယင်တရောက်သွားပြီဆိုရင် forward ပဲ forward သွားတယ် upward ပဲသွားတယ်ဟုတ်လားကြည် mind ကနေပြီးတော့ flash ပဲလှည့်ရင် backward သွားတယ်ဒါဆိုရင်အတိတ်တို့အဟောင်းတို့လောကပဲသူတွေ့လအဲ့တော့တိယောတစ်ခွန်မှာအလင်းထဲ၌အလင်းထဲမှာနေရင်တော့တိုးတက်ခြင်းရှိမယ်ရှေ့တိုးလို့ရမယ်ကြည့်အဲ့ဒီဟာအလိုကွာအဲ့တော့ကာဒန်ရဲ့လက္ခဏာရဲ့အဓိပ္ပာယ်ကဒါကတေပြီလေးဒါက I die with Jesus ဒီဘက်က Christ live in me and through me I was regenerated resurrected with Christ ဒီဘက်ကတယောက်အဲ့ဒါကိုယ့်ရဲ့ spirit ခွဲခြားလို့ရတယ်အဲ့တော့ Hebrews 4:7 ဆိုတာ spirit နဲ့ soul ကိုခွဲခွဲခြားခြားပိုင်ထားတယ်ကြည်ကဲဟိုဇာတိနဲ့ဝိညာဉ်ပြန်သွားမယ်အေးဒီဥစ္စာအေးဒီဥစ္စာဒီမှာကြည်နော်တေချင်းကပြန်ရှင်တဲ့ခရစ်တော်ကဒီပလင်ပေါ်ရောက်တော့ကောင်းကင်ဘုံနဲ့၎င်းမြေကြီးပေါ်၌၎င်းရှိရှိသည်။အာနာတကူကိုငါရပြီ။ရှိရှိသည်။အာနာတကူတင်မကအောင်နော်။အင်္ဂလိပ်လိုအတူကောက်မှန်း All in Christ ။အဲ့ဒီစကလုံးဟာ In Christ စကလုံးပြီးရင်ဒုတိယအရေးကြီးဆုံးပဲ။ဒီလိုဆိုရင် All in Christဆိုတာနံပါတ်1တိဖို့ကခမည်းတော်လဲခရစ်တော်ထဲမှာခမည်းတော်လဲခရစ်တော်ထဲမှာတန်ရှင်တော်ဝိညာဉ်တော်လဲခရစ်တော်ထဲမှာတန်ရှင်တော်ဝိညာဉ်တော်လဲခရစ်တော်ထဲမှာယေရှုလဲခရစ်တော်ထဲမှာယေရှုရဲ့ဝိညာဉ်လဲခရစ်တော်ထဲမှာယေရှုရဲ့ဝိညာဉ်လဲပဲခရစ်တော်ထဲမှာဖခင်ရဲ့ဖုံးတကူပညာအာဏာအလုံးခရစ်တော်ထဲမှာဖျား၏
gift or fruits or virtues or virtues or pamalu paramimia. Piai chichin piai, tanshin chin piai, pioma chin piai, komi chin along lepe machide. Crypto tema. Okay, not a yejida. Lute yauha. อัตตะ 2 ชื่อเมติโลกมามวยเรเนียนิติเรนิติอธินี่โลอะเจ็ด Palu ada sura ngati bida. Tem semua tahu kini kerja le, pa tahu me sura ti bida. Nem pa tahu me sura ti la. Adi su tahu me pi le, pe bida su. Pe ma bida le. In Christ tema pe bida. Ero Kristo ku pe bida ma pe diu la. Baby, dulu saya ingat saya suka tangga gua. Baby, tangga pida lah, macam tangga yang kaya pida. Macam tangga yang kaya pida. Eh, hote, ada tiba lu dari, ada melayu bukan tiba lu, bahagian melayu tu leh sura tiba lu dari. Tengah sudang jenguk piham macam cara mahal, no? Nama tahun nale mahal. Tempat sudang me surat tempat mungkin kerja piham cum yang bida cum cabi da cum ti bida cum tempe bida piade. Bida bukak asik no, lo. Eh? Mata kene kene mah. Asik no. Asura, asura meba. Baca orang ni so tema mati be, mati tema mati rau temeli. I will answer. Ask asura meba. So, baca orang mikir ni. Eh, dah jumpa lu tengok tengok mesti jumpa tengok yang orang kah ni. Sudang jin i aneh di beka. Masih lu tahu nak so? Mere sura mati lu mera. Mere sura. Tahu ni sura? Ibu, ibu, era aje wong kani. Era luria ti lem ti, si lem si bene, si dulu han sao ni lau, ti dulu han sao ni lau, piha ed dulu han sao ni lu, ma piao lau. Ke, piha ba tap piao le. Eh, siapa? Okay. Then tau mau pia, then tau ma pio ma pia ti dah la. Then tau ma pio ma pia ti dah la. Then tau ma pio ma pia pi dah la. Taku amho. Ngah tau yang ngah ya melu yau ye, ma biasa. Tapi oleh so ini tau cina tau. Pagiengga kukli tau cina tau pio cina pio. Apa yang memang itu? Mana lu leh mepiom? Pagiengga tatumigu tau cina tau kuin pire pio cina pio kuin pire. Pagiengye, mikiengye, mitaga kukli aku sekarang pio ni le. Tahun ni dah, jadi
ဝမ်းတားတယ်ဒီမှာเนาะကျွန်တော်အိမ်မှာငွေစားခလေးရည်စားကြီးလာတာကျွန်တော်ကမျက်စိထဲမှာမြင်ရတယ်ပထမဦးဆုံးတော့ခလေးလေးရည်လူကြီးတွေ့ရင်တွေ့စကားမပြောတတ်ခင်ရသူကခေါင်းကိုမော့ကြည့်ပြီးဒီလိုလုပ်ရင်သူ့ကိုချီရမယ်လို့ဆိုလိုတယ်နောက်တော့သူ့အဖေကသူထနောက်တော့တခါမှမထဘူးလေသူ့အဖေကထအဲ့တော့သူ့ဘာသူထတာဟာဝမ်းတားလိုက်ကြပထမဦးဆုံးအချိန်မြင်မြင်ချင်းအောင်ဟဲ့ငါခလေးရချမ်းထတက်လာပြီနောက်ပြီးတော့နားလေလာတယ်တကယ်တော့သူစကားတစ်ခါမှမပြောဘူးနော်လက်ကပါပြတာအောင်နောက်ပိုင်းကျတော့မှသူကပါပါလို့ဆိုအာခေါ်တက်တာပဲကြည်စမ်းအတန်ချလိုက်တာ ਨੇ ဒီထဲမှာဘာဖြစ်သွားလဲအလာဝမ်းသာသွားကြည်ဖခင်ရဲ့ချစ်ခြင်းမေတ္တာနေတောင်းချင်တာတောင်းပြောချင်တာပြောအပြစ်မြင်လားမှန်းရောအပြစ်မြင်လားမမြင်ဘူးတဲ့အဲ့တော့ဖခင်ဘာဆက်ပြောလဲခလေးလေးရကနန်းတောင်းရင်တဲ့အဖေကနန်းပေးမလားအေးကနန်းတောင်းရင်ကနန်းပေးမလားပေးပေးမလဲဖခင်ကကိုယ်ခလေးကြိုက်မှာပေါ့ခလေးရတာမသိလို့တောင်းတာဒါပေမဲ့သူ့ကိုအပြစ်တင်လားမတင်ဘူးနင်မှားတယ်လို့လည်းမပြောနင်ဆုတောင်းတာမှားတယ်လို့ပြော तू ကကနန်းတောင်းပြီမင်းအဖေကသူ့ကိုမှုန့်ပဲကြွေးတယ်ဆိုလိုတာတင်အမှားတောင်းရင်တင်တောင်းတဲ့မှားတဲ့ဆုတောင်းချက်အတိုင်းအဖအတင့်ကိုကောင်းကင်အဖအတင့်ကိုပေးမလားပေးဘူးပေးမလဲလောကအဖေတော်မှသူ့ခလေးကိုတောင်းသူ့ခလေးတောင်းတဲ့အတိုင်းမပေးပါဘူးလို့ဖခင်ကနမူနာပြောပြီးသားဒီလိုဆိုရင်ဖခင်ပြောတယ်နင်တောင်းရင်အဖြေရမယ်ပဲပြောတာနင်တောင်းတဲ့ဟာရမယ်လို့ပြောတာဘုရားဖရာအဲ့ဒီလိုမဆိုလို့ဖရာဆိုလို့ပြောနေတာသူနမူနာနဲ့ပြောပြောသွားပြီနင်တောင်းချင်တာတောင်းတင်တောင်းတာကိုလည်းအပြစ်မတင်ဘူးတင်တောင်းတာကိုလည်းအပြစ်မပြောဘူးတင်တောင်းတဲ့အတိုင်းလည်းပြီးတာမဟုတ်တင်ထင်တာထက်ဧဖက်38တင်စဉ်းစားနိုင်တာထက်စဉ်းစားနိုင်တာထက်ကြံစည်နိုင်တာထက်ကြံစည်နိုင်တာထက်နှုတ်မွေးနိုင်တာထက်စူပါအဘန်ဒန်လီဟမ်အတိုင်းထက်အလွန်တာ၍ကောင်းအောင်ပဲဖရာကပေးတာတင်ကကောင်းတာတောင်းပြီမင်းကောင်းတာပေးတာမဟုတ်ဘူးအလောအလောတာရွေ့တာရွေ့ကောင်းတဲ့အရာပဲပေးတာဖေရတင်တောင်းတဲ့အတိုင်းပေးတာမဟုတ်ဘူးတောင်းပန်ကြံစီတမြတ်ထက်ဟေးတင်တောင်းပန်တာထက်ကြံစီတမြတ်ထက်ပို့၍ကောင်းအောင်ပေးတာတောင်းတဲ့ဥစ္စာပေးတာလားမဟုတ်ဘူးမဟုတ်ဘူးဖျားပေးပြန်ရင်အမွေအဖြစ်အပိုင်ပြည့်တယ်ဆိုဖျားပေးပြန်ရင်ဖျားပေးပြန်ရင်ဟုတ်လားဖျားပေးပြီးကိုအပိုင်မယ်ဟုတ်လားကဲအများအားနှစ်မျိုးနှစ်မျိုးပဲရှင်းပြမယ်
ဖယားကလည်းပြောတယ် as as and you will receive ဟုတ်လားမင်းမင်းဖြည့်ပေးမယ်ဒါပြောတာဒါပေမဲ့နတ်ဆိုးကဒီလောကကိုအုပ်စိုးတဲ့မင်းကငါ့ကိုဥချငါ့ကိုဥချရင်နင်တောင်းတအကုန်ငါပေးမယ်ပြောလားပြောတယ်ဒါပေမဲ့အတိတ်ပဲမတူဘူးအတိတ်ပဲမတူဘူးကျွန်တော်ပြောပြမယ်ဒီလောကကိုအုပ်စိုးတဲ့မင်းကဘာပဲပြီးနိုင်တယ်ပြောພັນစင်ခံလောကအရာဆိုဒီလောကကိုအုပ်စိုးတဲ့မင်းနဲ့ဆိုကဘာဘယ်ပြီးမင်းພັນຊင်းຂັນໂລກອາຍາຕະမျိုးເບໄປມາເນາະດັ່ງເມພະຍາໄປມາຈະເດບາເລພັນຊင်ຂັນພັນຊင်းຊິນະຫນ້າမျိုးໄປເລຍົກວັດທຸແຍວິນຍານຍາຍເຫົ້າຫຼາເຮົາແດ່ດາສຸຍພະຍາສູລູແດ່ອະເດບເນນະສຸສູລູແດ່ອະເດບຫຍາດູຫຼາມາດູနောက်ထပ်မတူတာကိုတည်ဖို့လည်းလိုသေးတယ်ကျွန်တော်အစတော့ကကျွန်တော်ဒီဖျောက်နှစ်ပုံများစွာရံဖြစ်တယ်ဖျောက်မကြည်နောက်စိတ်ဆိုးတယ်ဖျောက်ကျွန်တော်ခရိယံဖြစ်စီခြင်းအဖေခရိယံမိခရိယံပဲဖြစ်တယ်ကျွန်တော်ဗုဒ္ဓဘာသာဖျောက်ဖြစ်စီခြင်းအဖေဗုဒ္ဓဘာသာအမေဗုဒ္ဓဘာသာဖြစ်ရင်ကျွန်တော်စိတ်မရှုပ်တော့ဘူးပေါ့အခုတော့ဘယ်ဟုတ်မလဲကျွန်တော်ကိုလိုကန္နဖျားလုတ်ထားတာအမေကခရိယံအဖေကဗုဒ္ဓဘာသာဆိုတော့တွားရောကျွန်တော်စိတ်ညစ်တော့တာဘယ်သူမှန်လို့ဘယ်သူမှန်မှလည်းမသိဘယ်နောက်လိုက်ရမှမသိဘူးဆိုဖျားကြိုတင်ခွဲခန့်ပြင်ဆင်နေဆိုပြီးတော့ကျွန်တော်ကိုလိုကန္နလုတ်ထားတာကျွန်တော်ဖျားကိုရံဖြစ်တာနှစ်ပေါင်းများစွာကြာကျွန်တော်ခရိယံဖြစ်စီခြင်းဗုဒ္ဓဘာသာနိုင်ငံမှာဘာဖြစ်လို့လာပြီးမွေးတယ်အမေရိကန်ပြည်လူခရိယန်နိုင်ငံမှာပြင်ဝေးပါလားဖျားကိုညံဖြစ်တာဖျားမဟုတ်ဘူးတဲ့နင့်ကိုငါပမာပြည်မှာပြင်ဝေးတာနင့်ပမာစကားကျွန်းကျွန်းချင်းချင်းတက်ပြီးပမာလူမျိုးကိုဖျားရဲ့ချစ်ချင်းပြောစီဖို့ဖြစ်တယ်ဟုတ်လားကျွန်တော်ကဒါကျွန်တော်ကြိုက်တဲ့အရာလားကျွန်တော်ကြိုက်တဲ့အရာမဟုတ်ဘူးလေကျွန်တော်ပမာပြည်စင်းရဲတဲ့နိုင်ငံဘာလို့မွေးမလဲနိုင်ကြတဲ့နိုင်ငံကျွန်တော်မကြိုက်ဘူးဒါပေမဲ့ဖီးယားကျွန်တော်ပြောတော့ကျွန်တော်ယင်းလို့ရသေးလားမရတော့အဲ့တော့တခုပေါက်သွားပြန်ဒါဆိုကျွန်တော်ခရိယံဖြစ်စီမယ်ဆိုအဖေမိရောနှစ်ယောက်စလုံးခရိယံဖြစ်အောင်လုပ်ပါလားအဲ့ဒီလိုဟာမျိုးယူပြပါလားဘာဖြစ်လို့တပိုင်းစီဖြစ်နေလဲနတ်ကိုကွယ်တာအခြားဖီးယားကိုကွယ်တာပါမကောင်းဘူးလေပါမှားတယ်ဆိုတော့လေမြင်စီခြင်းနဲ့ကိုတွေ့တွေ့စီခြင်းလို့ပါလေဟောဒါကတော့ဆရာကတည်းကပါလို့ဆိုတာမကောင်းပါဘူးတွေ့စီဟာကျွန်တော်ကမကြည်နဲ့ဘူးဖေရောဒါပေမဲ့ဖေရကျွန်တော်ထပ်ပြောလိုက်ပြန်အောင်နေ့ကငါဒီအိမ်မှာထားတာဘာလို့ဖို့လဲကျွန်တော်အိမ်မှာနော်ကျွန်တော်အမရေညီမဖျားစင်ရှိမှဗုဒ္ဓဘာသာဖျားစင်သူတို့ကလည်းဘတ်ရေဘတ်တိဇံခံပြီးတဲ့ခရိယံပဲဒါပေမဲ့အရင်တော့ကရိုမန်ကက်သလစ်ပေါ့အဲ့တော့အိမ်မှာဗုဒ္ဓဘာသာဘုန်းကြီးလာတော့ကဲကွာဖျားစင်ရှိမှအာယုံပြုလက်အုပ်ချီနတ်ခေါ်နတ်ခေါ်တော့ဝင်နေဥပဒေဆောက်ဝင်ပြီးတော့စကားပြောတော့တာအိမ်မှာခါတိုင်းမဖြစ်ဘူးတခါမှမဖြစ်ဘူးဒါပေမဲ့ဘုန်းကြီးကပြောတယ်အာယုံပြုနော်ပြီးတော့ခေါ်လိုက်တော့ဝင်ရောကျွန်တော်ကြည့်သူတို့ထဲနောက်ဝင်လို့ရတယ်ဒါပေမဲ့ကျွန်တော်ထဲတော့ဝင်လို့မရကျွန်တော်လည်းမလုပ်ဘူးသူတို့အမရဲ့ညီမဝင်လို့ရတယ်။အဲ့တော့အိမ်မှာဖျားစင်အကြီးကြီးပဲ။အကြီးကြီးပဲ
်ဂေါတမလည်းပါတယ်ဘိုးတော်လည်းပါတယ်ဥရှင်ကြီးလည်းပါတယ်နတ်ပေါင်းဆုံးပါတယ်38မိနစ်လာပါလားအကုန်ပါတယ်အိမ်မှာအိမ်တောက်မှာလည်းနတ်ရှိတယ်အုံဒီငပြောဒီတင်လာလည်းရှိတယ်အိမ်မှာအကုန်ရှိတယ်ရိုးရာလည်းကိုကွယ်တေးပြီးတာအဖိုးဖွားတွေကိုအစာကျွေးတာလည်းကိုကွယ်အကုန်လုံးမြင်နေရတယ်အဲ့တော့ဘာတွေ့ရလဲဆိုသူတို့ဘုံကြီးတွေကပါဝါရှိတယ်နတ်ကိုခေါ်ရင်ရတယ်နတ်ကိုတွားတော့လို့ပြောရင်ရတယ်အေးစစ်စစ်ပဲပြောလိုက်တွားခရိယံဘုံကြီးတွေတယောက်မှမတတ်မလုံနိုင်တယောက်မှမလုံနိုင်သူတို့ကအကုန်လုံနိုင်ဟာမျက်စိကြည့်လိုက်ရင်တကယ်ပါဝါပဲတကယ်တော့ဒီလူတွေပါဝါရတာတအားလွယ်တယ်3လ4လဆိုရင်ရအောင်အဲ့ဒါဟိုကစစ်တပ်မှာပါခေါ်တယ်နောက်တော့လုတ်ခွင့်မပေးဘူးအရင်တော့ကလုတ်ခွင့်ပေးတယ်အခုနောက်ပိုင်းစစ်တပ်ဥပဒေထုတ်ပြီးတော့လုတ်ခွင့်မပေးတော့နော်သူတို့က3 4လသွားကျင်းလိုက်တယ်ချက်ချင်းပါဝါရတယ်အမျိုးမျိုးလုပ်လို့ရတယ်အဲ့တော့အဲ့ဒီပါဝါရတဲ့လူကဘယ်လိုရတယ်သိလားပါဝါရှိတဲ့နတ်ကအဲ့ဒီလူရဲ့ flash မှာပဲနေတယ်နေပြီးတော့သူကိုယ်တိုင်ဟီလင်းလုပ်တယ်သူကိုယ်တိုင်ယောဂဖြစ်တယ်သူကိုယ်တိုင်နမိတ်လက္ခဏာလုပ်တယ်ဟုတ်လားသူကိုယ်တိုင်နတ်တွေကိုခေါ်တယ်သူကိုယ်တိုင်နတ်တွေကိုနှင်းတယ်အဲ့ဒီလူ flash မှာပဲနေတယ်အဲ့ဒါပဲလုပ်တယ်ဥမာ prophet ပြုမယ်ဗေဒင်ဟောမယ်ဘယ်သူကပြောတယ်နတ်ကအဲ့ဒီလူရဲ့ပါးစပ်ကိုတုံးပြီးတော့အမိတ်ပေးတယ်ဟေးထွက်နတ်ဆိုထွက်ဆိုရင်ထွက်အောင်နတ်ဝင်းဆိုဝင်းရောအေးဒီလောကကိုအုပ်ဆိုးတဲ့မင်းကတိတ်လေတာ तू ကတကိုးအမျိုးမျိုးရှိတယ်နတ်တည်းအလုံးတကိုးရှိတယ်နော်တကိုးရောကြီးတယ်နော်အေးဒါပေမဲ့ तू အတုံးပြူတဲ့လူကိုတစ်ဆက်ကလေးမှအပိုင်မပေးဘူးဘာမပေးဘူးလဲဒါပေမဲ့ကတိပေးတယ်ငါနှစ်ကိုပေးမယ်လို့ပြောတာပြီးတော့မှသူ့ကိုသူ့ပါးစပ်ကိုထုတ်ပြီးတော့ပြောဒီလူကိုပြောလိုက်နော်နင့်ထဲကနတ်ထွက်ပြောလိုက်ဆိုဒီလူကိုပြောခိုင်း तू ကပြောရင်တကယ်ထွက်တယ်ခေါ်သွင်းခေါ်ရတကယ်တကယ်တော့သူအဲ့ဒီနတ်ကိုယ်တိုင်ကဒီလူထဲကနေလုတ်သွားတာအဲ့ဒီလူကိုဘာမှမပေးဘူးဟုတ်ချန်နယ်ဟုတ်ပြီနော်အေးအဲ့ဒါဒီလိုဆိုရင်ဤလောကကြီးမင်းနဲ့ဆိုတာငါ့ကိုရှိခိုးငါ့ကိုရှိခိုးပြီးရင်နေတောင်းကျင်တာတောင်းငါပေးမယ်တင်ပစကထွက်တောင်းကျင်တာတောင်းနေဟီလင်းပါဝါလိုချင်တာမိကြဖို့လိုချင်တာဘာတကိုးလိုချင်တယ်သူပေးနိုင်လားပေးနိုင်တယ်ဒါပေမဲ့တကယ်တော့အပိုင်ပေးတာမဟုတ်အဲ့ဒီလူရဲ့ flash ပေါ်ကနေရှက်ပြီးတော့သူလုံးသုံးသွားတာဥမာပြောမယ်မွေနိုင်နေဆရာသူကမွေမနိုင်နေဆရာလေသူကတစ်ရွက်နှစ်ရွက်ပဲနော်ဖီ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 ဟောဟောဟောဆိုဟာတော်တဲ့မွေတွေ10កောင်15កောင်အကောင်20တခါတည်းလာပြီးတော့တခါလေသူရှေ့မှာကတော့တာပြင်းတကောင်ပြီးတော့သူကိုင်းပြီးတော့အိတ်ထဲထည့်တယ်။မွေရသူ့မကိုင်းဘူး။ဟုတ်လား။တကိုးရှိလား။ရှိတယ်။မွေသူ့မကိုင်းဘူး။ပြပြရမွေဝယ်တယ်။ဝယ်ရော။ဝယ်တော့အဲ့ဒီလူကတစ်ချိန်လုံးသွားလှုပ်ပြီးတော့ခါနေဗာမွေလိုချင်တယ်ပြော။ तू ကတော့တွင်းတာ။ပြပြတော်ပြီးတော့တားယူရတယ်။တကိုးရှိလားရှိတယ်နော်အဲ့ဒါနတ်ကသူ့တကိုးပြီးတာဒါပေမဲ့သူကအဲ့ဒီနတ်ကိုပြောတယ်နတ်ကသူ့ကိုပြောတယ်နေဝက်သားမစားနဲ့နော်
သူတော့ခိုးဆိုင်ရင်တွားရောအဲ့ဒီနှက်ကသူ့သူ့ကိုဒီတကူမပြေတော့မပြေတော့သူတွားငွေကင်တော့သူတည်ရောငွေအလမဲဆရာပဲငွေနဲ့ပဲတည်တာအေးအဲ့တော့နှက်ကသူ့ကိုပေးတဲ့တကူဆိုတာသူအပိုင်ရလားမရဘူးသူမပိုင်မရဘူးတခဏလေးပဲသူ့ကိုဘွားနေရှက်ပြီးတော့တုံသွားတာငွေကိုနိုင်ခြင်းသလားယောဂနိုင်ခြင်းသလားဘာကိုနိုင်ခြင်းလဲနိုင်ခြင်းတာပြောသူအဲ့ဒီနိုင်တဲ့တကူကိုသူ့ကိုဘွားနေသူ့ကိုယ်တိုင်လုတ်ပေးသွားတာနတ်ဆိုးကအပိုင်ပေးလားမပေးဘူးအပိုင်မပေးဘူးဥမာဒီလူတေသွားတော့ထာသူငရဲကြရင်အဲ့ဒီတကူပါလားမပါမပါတော့နောက်တုံလုံးကမပါတော့နတ်ဆိုးပြောတယ်ငါစီမတောင်းငါပေးမယ်လို့ဆိုလို့တဲ့အတိပဲကအပိုင်ပေးလားမပေးဘူးအပိုင်မပေးဘူးသူ့ကိုယ်တိုင်ဒီလူကိုတုံးပြီးတော့လုတ်သွားတာဥမာဘီရင်တွေ့လို့ရတယ်သူ့ကိုကြည့်နေတယ်အေးနေမနေ့ကဘသူနဲ့ဘသူနဲ့ပဲသွားတယ်ဆိုတာမြင်အောင်လုတ်ပြီးလေအဲ့ဒီမြင်နိုင်တဲ့ယူပယုံကိုနတ်ဆိုးကိုယ်တိုင်သူ့ကိုပြောတာသူ့မြင်တာမဟုတ်ဘူးတဘောပေါ့လားဖယားကကိုယ့်ကိုပြောတာနော်ကောင်းကင်နဲ့မြေကြီးနှစ်နိုင်ငံကိုပိုင်တဲ့ဖယားနင်တောင်းငါပေးမိကျတော့တကယ်ပေးတာအပိုင်ပေးတာတူလားမတူဘူးဒီစကလုံးပဲ same word ပဲဒါပေမဲ့အဓိပ္ပာယ်မတူဘူးအဲ့တော့တင်ဘသူ့ကိုယုံလဲဒီဖယားတစ္ဆာရှင်လीကွယ်သူမလိန်တတ်ဘူးလीဟုတ်နဆူမူတာဤဖာလို့ခေါ်တာ။ तू ကတိပေးတယ်နင်တောင်းကြတာတောင်းငါပေးမယ်။ဒါပေမဲ့ तू ကမူတာဤဖာ။အဲ့တော့လူတွေကမသိဘူး။တကိုးရချင်ရင်လွယ်လွယ်လေးအခုကျွန်တော်နှစ်လသုံးလသွားကျင့်လိုက်တာနဲ့ healing power ရတယ်။ဘသူပါယောဂရှိတယ်ကင်ဆာယောဂရှိတယ်လား။ပြောင်းလို့ပြရတယ်။လွယ်လွယ်လေးဒီတကိုးရှိတဲ့နှက်ကိုကိုယ့်ကိုယ့်ရဲ့ flash ပေါ်မှာကတ်ခွင့်ပေးလိုက်ရုံပဲချက်ချင်းရအဲ့ဒါနော်နမိတ်လက္ခဏာလုံနီးကိုပြောတာဒါကြောင့်မလို့အဲ့ဒီ deliverance ministry က line တစ် line နေသူတို့ကြတော့တည်တယ်သူတို့ကဒီ line ပဲလေ့လာတဲ့အတွက်ကြောင့်ဖျားပဲလို့အလုပ်လုပ်တယ်လဲနတ်ဆူးပဲလို့အလုပ်လုပ်တယ်ဆိုတော့သူကခွဲခြားတတ်တယ်ယိုယိုခရီးအောင်ခွဲချတတ်ဘူး။ line ကတိတ်မြရတယ်။ဆရာကမလေးချုံလာဆရှိတယ်။ရှိတယ်။ဟေးတည်လို့ရှိရင်ဘယ်မှာတည်လဲ။ဘာကြောင့်တည်လဲ။သူ့ခွင့်မြရဘယ်မှာရှိလဲ။သူမေးလို့ရတယ်နော်။ရတယ်ရတယ်။ဆက်နေနိုင်မှာသူတို့မေးရတယ်ဟုတ်လား။ဟုတ်တယ်။ညကြမှာ။အဲ့ဒါသူဆရာပြောတဲ့သူ့ power ပေးထားတာနေမှာပေါ့နော်။အဲ့လူကဘယ်မှာတည်လဲ။သူဝိမြန်ဘယ်မှာရှိလဲဆိုအဲ့ဝိမြန်ကျွအောင်ဆိုသူတို့ရှစ်ခိုးတာဟုတ်တယ်ဘုရားပါရင်သူတော့တောင်းပြီးတာဒီချုံနဲ့ဟုတ်တယ်ကျွန်တော်ကအော်အရင်တော့အဲ့ဒါခစ်စားလိုက်သေးတယ်အခုခစ်မစားတော့အခုခစ်မစားဘူးခစ်မစားတော့ခစ်စားတယ်အခုကအခုတော့မသိတော့အရင်တော့အဲ့ဒါကြီးခစ်စားတယ်အခုကအဲ့ဒါကြီးကတခဏပဲကျွန်တော်တက်စတော့ဆိုတော့ဘူးလေအဲ့ဒီမှာကူချီချော်လေးဟုတ်တယ်ကူချီချော်ဝင်လာပြောင်းနေတဲ့တော့မြင်ချင်ရမယ်အဲ့ဒါနဲ့ဒူမောင်မောင်လေးဟိုကူစားဘူးညောင်းလက်စုံကခန်းတော့စတဲ့ဆန္ဒနဲ့တတိမဟုတ်ဘူးအောင်မူကားပေါင်းတဲ့ဘွားလေးဆမမန်ထိုင်စီမှာသူကစားကမောင်မောင်အဲ့မောင်မောင်လေးตัวแล้วน้องมาชิเตเลยดิฉันมาเลยกว่ากวยดิมาดิไอ้ตุ๊ชะอะยะละตะจีเลยไม่ต้องมีเตยไม่ท้องจ้ะแล้วไอ้ดิไม่ท้องจ้ะในได้ฉิงมาตัวมองมาซุ้มตัวน่ะซุ้มดิซุ้มตัวนี่น่ะคุณมาดิตุ๊อินมาดิกว่าเมียได้อยู่เมียบ่ได้ตัวนี้มาแล้วตัวเมียน่ะ
เอ็ดก็มีชิ้นนั้นได้แล้วพี่เราลงว่าตัวมันจุดบุกชิ้นเดียวเนาะไอ้ร้านในตัวไอ้เดียวมองตัวสภาพที่เราพูดแล้วไอ้เดียวนักกระโดดสิมาแล้วพี่เราไอ้เดียวนักกระโดดเลยไอ้เดียวมองขอเป็นไอ้เดียวมองเนี่ยสภาพที่พี่เราพี่เราเลยไอ้เดียวตัวนี้เป็นเนี่ยเพชรพี่เราเหมือนจะไอ้เดียวมองไปไหนลงมาตัวเท่าไรไอ้ร้านในชิ้นเนี่ยเนี่ยตัวไอ้ร้านในสิ่งเราเลยไอ้ร้านในไอ้เดียวเนี่ยมองทุกคนมองไปก็นิ่งได้ประมาณนิ่งได้ตรงนี้ลงมาอย่าลงมือตัวบอกว่าชาตัวดีงามตัวเราดีจะกินน้องมองตามใจเลยถ้าข้ามาเยี่ยมเลยมาเล่นกับเราสิณเวนปีมาปาวาสิล่ะเลยณถั่วตัวยินปาวาไม่สิหรอกณเวนปีมาวิชั่นมีเนณถั่วตัวยินไม่มีหรอกอธิบายก็ไอ้ดิปาวาดิมีနိုင်น่ะเปียวနိုင်น่ะจ้าနိုင်เนี่ยปาวาก็ณมาပဲရှိတယ်လူมาရှိတာအဲ့တော့ณကိုကိုကိုွယ်တဲ့လူဟာနတ်ရဲ့အတုံးခံတစားဗလာပဲဖြစ်သွားတယ်နတ်ရဲ့အစီခံပဲဖြစ်သွားတယ်ဖျားကြတော့ဒီလိုမဟုတ်ဘူးตาအဖပဲတော်ခြင်းတယ်ကိုကိုအစီခံအဖြစ်မတတ်မှတ်ဘူးဖျားအစီခံမလို့ခြင်းမှုဖျားကဖျားကยาสีขันไม่รู้จริงอมวยขันไม่รู้จริงตะสาบลาอภิเลโหโลนักกะปิสิตะกูตองตองနေတဲ့ချိန်မှာตองနေအတုံးမလို့တော့လွင့်ပလိုက်ရဲ့မှိုက်ပုံခဲဖះလူကိုအဲ့လူမတုံးဖះလူနဲ့တက်တက်လုံး relationship ဆို relationship တော်ဆက်ခြင်းနဲ့ငါမျိုးနဲ့တော်ဆက်ခြင်းနဲ့ငါမျိုးနဲ့တော်ဆက်ခြင်းနဲ့တာဖတ်တော်ခြင်းနဲ့ညီကိုတော်ခြင်းနဲ့မိတ်ဆွေဖြစ်ခြင်းနဲ့ချစ်သူဖြစ်ခြင်းနဲ့အကျဉ်းလင်မယားဖြစ်ခြင်းနဲ့ထာဝရနော်ဖယားကအမွေပေးခြင်းနဲ့အပိုင်ပေးခြင်းနဲ့มิมิกูกูเป้พี่รอฉิดเดだそういなそปิมาなそสิมาตองโลยามาเนพยาศิยะตองโลยาดาตูล่ะไม่ตูတော့ဘူးလေအလွန်အလွန်กว่าชาดาအဲ့တော့พยาပြောတဲ့စကားလုံးเนี่ยなそပြောတဲ့စကားလုံးอธิเบตูဖွင့်လို့မရဘူးกว่าชาเจ้อยังရှိတယ်ไอ้กัวชะเจกูเมียนมาอ่าตีตัวแกอะคูดีโอสาวจิอลินแท้มาอลินแท้มาอหม่องแท้มาอหม่องแท้มาสร้าอขွင့်ดอแท้มาอขွင့်ดอแท้มาเตียออกเตียออกอโลดอแท้มาอโลดอแท้มาจีซุดอแท้มาพยาในနိုင်ငံက unlimited နဆိုးအဆိုးတဲ့နိုင်ငံအောက်မှာနေ limited အဲ့တော့လူကနှစ်ပိုင်းဖြစ်နေတယ်ဘာကြောင့်လဲဆိုလူကနှစ်ခါမွေးတာရှိတယ်ပထမတစ်ခေါက်မွေးတော့လောကထဲမွေးလာတယ်ဒုတိယတစ်ချိန်မွေးတော့မှဖျားရဲ့နိုင်ငံထဲမွေးလို့ပါဖျားရဲ့နိုင်ငံသားဖြစ်တယ်ဒီဥစ္စာဖျားရဲ့နိုင်ငံသားဒါလောကီတာလူကနေမွေးတဲ့အတွက်ကြောင့်လူဤတာဒါဖျားအဖြစ်မွေးလို့ဖျားတာဟုတ်လားလောကထဲမွေးတဲ့အတွက်ကြောင့် तू ကလွတ်လပ်ခြင်းမရှိဘူးချီနောင်ခံရတယ်ชุบหนองคันได้บองคักคันได้กั้นตักคันได้ดุติยามวยจีนยาတော့ลွတ်ชิ้นยาตั๋วบีลွတ်ละชิ้นผิดตั๋วบีเอ้อหนีได้นายได้ยาดีแท้มาดีเป็ดมาหนีมะล่ะดีเป็ดมาหนีมะล่ะนายได้มินิตไตอันลิมิเต็ด
เอดีเป้มาหนีผู้อ่ะอะคู่กระเดะคริสต์ตอตีจิงอ่ะရှင်เนี่ยนี่กระเดะกูพยาดีเป้มาทาปีดาตีมายะดาမဟုတ်ตีมายะดาမဟုတ်อะคู่กระเดะกูทาปีดาဒီဘက်ကလူဤတာเนาะဒီဘက်ကတတ္တဝတိလို့ခေါ်တယ်တတ္တဝတိဆိုတာကောင်းကင်မှာလည်းတတ္တဝတိမရှိဘူးအတိတ်တုန်းကလည်းတတ္တဝတိမရှိဘူးဘယ်နိုင်ငံမှာမှတတ္တဝတိမရှိဘူးအဲ့ဒီတတ္တဝတိဆိုတာဖျားလည်းဖြစ်တယ်လူလည်းဖြစ်တယ်အခုခေတ်ပြောမယ်ဆိုရင် hybridပကတိနှမျိုးရှိတယ်လူလည်းဖြစ်တယ်ဖျားလည်းဖြစ်တယ်လူအသက်လည်းရှိတယ်ဖျားအသက်လည်းရှိတယ်အေးအဲ့ဒါတတဝတစ်ပဲဟုတ်ဆိုအယူအဟိုက်ဘရစ်လိုမြင်ရမှာပေါ့နော်ဟမ်ခရီးရန်လေးတယောက်နဲ့တယောက်အာယူအဟိုက်ဘရစ်လိုမြင်ရမှာပေါ့ဒီပေါ့အဲ့တော့ဒီဘက်မှာမွေးလာတော့အမွေရတယ်ဒီဘက်ကရတဲ့အမွေကကံကြွေးဝတ်ကြွေးကိုအမွေရတယ်မိပါစီရဒီဘက်ကမွေးတော့ဘတ်ရိုက်မတူဒီဘက်ကဘတ်ရိုက်နဲ့ဒီဘက်ကဘတ်ရိုက်မတူကျွန်တော်တို့မှာဘတ်ရိုက်နှစ်ခုရှိတယ်ဒီဘက်ကဘတ်ရိုက်ကြတော့ all in Christ ကိုရတယ်All in Christ ကိုရရင်သူက All in Christ ထဲမှာထာဝရအသက်နှမျိုးရှိတယ်လူပန်စင်ခံလူဤရုပ်သက်ထာဝရပန်စင်ခံလူဤရုပ်သက်ထာဝရပန်စင်ရှင်ဤဖယားအသက်ထာဝရဆန်ဆန်ရှိရတော့တာတာဝရတဲ့ဘယ်နှမျိုးရတယ်နှမျိုးရတယ်နှမျိုးတည်းမှာတမျိုးမဆုံးရှုံးနိုင်ဘူးဖန်ဆင်းခံလူဤရုပ်သက်ကိုတော့ယေရှုကိုလက်ခံတဲ့လူကရပြီးပြီမဆုံးရှုံးနိုင်တော့အပြစ်နောက်ထပ်လုပ်လဲမဆုံးရှုံးနိုင်ဘူးဟုတ်ပြီနော်နေတိုင်းမိနစ်တိုင်းစက္ကန့်တိုင်းပေးပေးပေးနေတဲ့ဖရာဤမိုးမနာမတည်တဲ့အသက်ကြတော့ဆုံးရှုံးနိုင်နေ။ဟင်ယူပေးနေရင်ဆုံးနေပြီ။လက်မခံရင်လေမယူရင်လေ။မယူရင်ဆုံးဆုံးနိုင်တာပေါ့။ဟင်ယူမှမယူတာဆုံးနေပြီ။မယူမှမယူတာဆုံးနေပြီပေါ့လက်ခံနေနီးလည်းမသိဘူးလေရနီးလည်းမသိဘူးလေအဲ့တော့အဲ့ဒီအသက်ကအခမဲ့မရနိုင်ဘူးဆိုခမဲ့တဲ့အသက်ကအခမဲ့မရနိုင်ဘူးအချောင်မရနိုင်ဘူးအချောင်သမားအပြင်းသမားမရဘူးအချောင်သမားအပြင်းသမားကြောက်မရဘူးဟုတ်လားဟုတ်ပါတယ်အဲ့ဒါအတိဖို့လို့တာတဆွပယ်နီးနဲ့ရတယ်ဆိုတာထပ်သေးလာအောင်မှာပေါ့လူတွေကပြောငါယုံတယ်ငါယုံပြီယေရှုယုံရင်ငါရပြီမရဘူးလို့ပြောပြီးပြီဘာဖြစ်လို့လဲဆိုရင်ယုံကြည်ခြင်းနှမျိုးတူမှမတူတာအတိနှမျိုးမတူဘူးဒီဘက်ကတိတာကအကြောင်းအရာတိတယ်အကြောင်းအရာတိတယ်အကြောင်းအရာ facts ပဲတိတာဒီဘက်ကတိတာက personally ပုဂ္ဂိုလ်နဲ့အပြန်အလှန်တိတာဟမ် experienceမို့ပုဂ္ဂိုလ်နဲ့ပုဂ္ဂိုလ်နဲ့အပြန်လန်တိတာတိကျွမ်းတာအတိနှမျိုးမတူဘူးဒီဘက်ကအတိရ limited နတ်ဆိုးရဲ့နတ်ဆိုးရဲ့စကားစစ်ကိုကြော်လာတဲ့ပုံစံခွက်ထဲကအတိဒီဥစ္စာက unlimited အတိအဲ့တော့ယုံကြည်ခြင်းလည်းပဲဒီဘက်ကယုံကြည်ခြင်းက limited ဒီဘက်ကယုံကြည်ခြင်းက unlimited အဲ့တော့ကိုစိတ်ကမြန်မာဝိညာဉ်ကိုပြောင်းနေရဟုတ်တယ် renewing your mind ဆိုရတာဟုတ်တယ်အဲ့တော့သူက
အတိနှမျိုးမတူဘူးယုံကြည်ခြင်းနှမျိုးမတူဘူးအဲ့တော့ဖယားကဖယားသားကိုပြောတဲ့ယုံကြည်ခြင်းကဖယားပေးတဲ့ယုံကြည်ခြင်းနဲ့ယုံခိုင်းတာမတူဘူးနော်ယုံကြည်ခြင်းနှစ်ခုကမတူတာအခုလူတွေကငါယုံပါတယ်ငါယုံပါတယ်ဆိုစံစာဖတ်ပြီးယုံတာဒီဘက်ကနေလူဝင်တဲ့ယုံကြည်ခြင်းကဖျားဆူလို့ရယုံကြည်ခြင်းမဟုတ်ဘူး။ तू ကဒီဘက်ကဝင်တာငါမြင်လို့ငါယုံတာငါကြားလို့ငါယုံတာငါထိလို့ငါယုံတာငါရှာတွေ့လို့ငါယုံတာဒီဘက်ကကိုရှာတွေ့လို့မဟုတ်ဘူးဝိညာဉ်တော်ဖွင့်ပြလို့အင်္ဂလိပ်လိုဆို revelation ဖျားကဖွင့်ပြလို့ကိုမြင်တာကိုရှာတွေ့လို့မြင်တာမဟုတ်ဘူးကိုမြင်လို့မဟုတ်ကိုထိလို့မဟုတ်ဘူးမတူအဲ့တော့အတိနှမျိုးမတူယုံကြည်ခြင်းနှမျိုးမတူနောက်ပြီးတော့ဒီမှာကြည့် main center ဒီဘက်က main center ဒီဘက်က god center main center ဆိုတာ because of me god center ဆိုတာဒီဘက်က god center ဆိုတာ because ofChrist ဟိုတီချင်းထဲမှာတူလားမတူတော့ဘူးဒီမှာကြည့်ဒီဘက်က main center ဒီဘက်က god center တအားกว่าနောက်တနည်းနဲ့ခေါ် main conscious main conscious ဆိုတာလူကိုပဲအာယုံပြုတယ်လူကိုပဲအာနာတယ်လူကိုပဲကြည်တယ်လူကိုပဲမြင်တယ်လူကိုပဲလူကြိုက်ပဲလိုက်ပြောတယ်ဒီဘက်က god conscious ဘုရားကိုပဲတတိယတယ်ဘုရားကိုပဲအာယုံပြုတယ်ဘုရားကိုပဲလိုချင်တယ်ဘုရားကိုပဲဆံရတယ်ဘုရားမျက်နှာပဲထောက်တယ်ဘုရားမျက်နှာကိုပဲကြည့်တယ်ဒီဘက်ကလူမျက်နှာကိုကြည့်တယ်ဒီဘက်ကလူကစကားပြောရင်လူမျက်နှာကြည့်ပြီးပြောတာကိုပြောလိုက်လို့ तू ကရည်တဲ့သဘောကျတာ तू ကြည်နာအောင်ငါဘယ်လိုပြောရမလဲပဲစဉ်းစားရတယ်ဒီဘက်ကလူတွေကြိုက်အောင်လူတွေရည်အောင်လူတွေငါ့ကိုထောက်ခံအောင်ငါဘယ်လိုပြောရမလဲပဲစဉ်းစားနေတာတရားဟောစရာနော်ဒီဘက်ကမဟုတ်ဘုရားဘာပြောမလဲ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 ဆိုတော့မိနစ်တိုင်းနိုင်တိုင်းစက္ကန့်တိုင်းဘုရားဘာပြောမလဲဆိုတာဖယားကိုပဲအာယုံဆိုင်တာဖယားကြံ့ရင်ပြီးပြီလေအဲ့တော့နော်လူနာထောင်ကောင်းတဲ့စူတောင်းတန်ကိုဖယားကင်းယွန်းနဲ့နဆူဝန်တာစူတောင်းတာနော်လူကြားကောင်းတဲ့စူတောင်းတန်ကိုဖျားကြီးယွန်းနေနဆူဝန်တာလေဆက်ချို့ရတယ်အဲ့လိုချို့တချို့ချို့ကြွတွေ့ရတယ်ဟာအရင်ကမှနေလေတော့အပေါ်တော့လေအလေးတက်ပါလေဟောင်းနေပါလေအလေးနဲ့ဆွေအနေအမောလို့လည်းအမောပဲအဲဒါကလည်းအဲ့လိုဖြစ်ဖြစ်နေရှိတယ်ကျွန်တော်လည်းအဲ့လိုဖြစ်တယ်အဲ့တော့ဖယား sanctification ဆိုတာတန့်စင်အောင်လုပ်တယ်အဲ့ဒီတန့်စင်ခြင်းထဲမှာဖယား separate လုပ်တယ်ဖယားကကိုယ့်ကိုတီတီတန့်တန့်ဖယ်ထုတ်တယ်ဆိုအဲ့ဒါ sanctification ပဲအဲ့တော့ religious သမားတွေနဲ့ကိုယ့်ကိုဖယားဖယ်ထုတ်တယ်ဖယားဖယ်တာနော်ဖယားဖယ်တော့အရင်တော့ကျွန်တော်ကကြီးမြိုင် church မှာဆိုရင်လူငယ်တာဝန်ခံ youth မှာဆိုရင်ကျွန်တော်က director ပထမဦးဆုံးဥက္ကဋ္ဌနောက်တော့ director ပြီးရင်တာဝန်ခံ church deacon ထဲမှာကျတော့ကျွန်တော်ပါတယ်
church deacon ထဲမှာဆိုရင်စူတောင်းခြင်းလဲတာဝန်ခံ youth ပိုင်းလဲတာဝန်ခံ sunday school လဲတာဝန်ခံရတယ် church ရဲ့ deacon အဖွဲ့ထဲမှာနောက်ပိုင်းတော့ကျွန်တော် born again လဲဖြစ်ရောသူတို့ကရိပ်မိပါတယ်ဒါနဲ့အလုံးကနေဖြုတ်ဖြုတ်ပလန်ပါလို့ဆရာတရားဆဟောလို့လားအနေဖွင့်တယ်လीဆာလန်ကျန်းကိုအနေဖွင့်တော့အနေဖွင့်ပြီးတာနဲ့တင်းဟုတ်ဆရာကျွန်တော်ပခုံးဖက်ပြီးတော့ငါတို့က liberal ဟုတ်တယ်ငါတို့က liberal ဆိုတာဘယ်သူမဆိုကိုကိုဖျက်ကိုကိုအုံနောက်ထဲမှာဖျားဖွင့်ပြတဲ့အတိုင်းယုံကျင်တယ်လို့ယုံခွင့်ရှိတယ်ဒီလိုယုံမှမှန်တယ်ဟိုလိုယုံရင်မှားတယ်ဆိုတာနင်းဒီလိုပြောပိုင်ခွင့်မရှိဘူးဘာဖြစ်လို့ဆိုကျွန်တော်တင်ဦးဆရာက Yale University ကနေအောင်လာလာခဲ့တော့ Yale University ကစတော့ fundamental ဒါပေမဲ့အခု liberal ဖြစ်သွားတယ်နီ liberal တိကပဲပိုင်သွားတာအဲ့ဒါနဲ့နောက်ပိုင်းကျွန်တော်အကုန်လုံးဖြုတ်ပလိုက်အောင်စူတောင်းတာဝန်ခံလည်းမဟုတ်တော့ယူတာဝန်ခံလည်းမဟုတ်တော့အတင်းလူကြီးလည်းမဟုတ်တော့အဲ့တော့ကျွန်တော်ဟုတ်တယ်အဲ့တော့ကျွန်တော်နောက်တစ်ခါကျတော့ဟိုရှစ်မိုင်မှာသွားပြီးတော့ကူညီပြန်ကူညီကျွန်တော်